အနေတကဒီလိုအချိန်မှပေါ့နော်ဒါဘာကြောင့်လိုင်းမောတက်လဲဆိုတော့ကျွန်တော်တနိဒာလုံးအချိန်တွေကလေမြန်မာနိုင်ငံကြီးအချိန်တွေကတနိဒာလုံးမှကျတော့ကျွန်တော်တို့ခမန်းကခက်တယ်ကျွန်တော်တနိဒာလုံးမှကျတော့ကျွန်တော်တို့တွေကအချိန်ယူပြီးတော့ကြည့်ရတာပေါ့နော်ဒီမြန်မာနိုင်ငံကြီးအချိန်တွေကိုအချိန်ယူကြည့်ပြီးတော့မှတေးသေးချာလေးတည့်မလားဘာကြောင့်မြန်မာနိုင်ငံကြီးကိုအချိန်ယူပြီးတော့မှကြည့်ရတယ်ဆိုလို့ရှင်အချမ်းမဆစ်ကောင်စီကတောင်တလုံးမြောက်တလုံးပြောတာဒီနော်တောင်တလုံးမြောက်တလုံးပြောတယ်တည့်မလားဒီအချမ်းမဆစ်ကောင်စီတွေကဒီအခုဒါကျွန်တော်တို့ generation စီလက်ထက်မှာဆိုလို့ရှင်လဲသူတို့ဒါအရင်လိုမျိုးလိန်လို့ရမယ်မြောက်အရင်လိုမျိုးလိန်လို့ရမယ်ဆိုတဲ့ပုံစံမျိုးတွေနဲ့ပေါ့နော်သူတို့တွေကလိန်ဖို့ကြိုးစားတာ no sorry ပါအခုအချိန်မှလည်းလုံးဝလိန်လို့မရတော့ဘူးအဲ့တော့အချမ်းမဆစ်ကောင်စီနဲ့ပတ်သက်အချမ်းမဆစ်ကောင်စီမင်းအောင်လိုင်ကဒါသူ့ကိုတေးတေးချာချာကျွန်တော်တို့ကတေးတေးချာချာနှစ်နိုင်ချွတ်ချွတ်နဲ့ဒီအချမ်းမဆစ်ကောင်စီအကြောင်းကိုကျွန်တော်တို့ကလေ့လာမယ်ဆိုလို့ရှိရင်အချမ်းမဆစ်ကောင်စီကဒီလူမျိုးတုံးတက်ဖြတ်မှုကိုရာဇဝတ်မှုကိုသူကတော်တော်လေးကိုကျူးလွန်နေတဲ့သူတွေဖြစ်တယ်เนาะအဲ့တော့စစ်ပွဲတစ်ခုမှာစစ်ပွဲတစ်ခုပဲဖြစ်ဖြစ်စီအဲဒီညွှန်ကြားတဲ့သူတွေကအရေးကြီးတာပါဒီကျွန်တော် Ranger အရေးဆိုလို့ရှိရင်လည်းဒါဒီအချမ်းမဆစ်ကောင်စီဒီထိပ်ပိုင်းအဖွဲ့တွေပဲညွှန်ကြားချက်တွေထုတ်ပြန်ခဲ့တာပဲနော်။နောက်ရခိုင်အရေးဆိုလို့ရှိရင်လည်းဒီအချမ်းမဆစ်ကောင်စီတွေပဲညွှန်ကြားချက်တွေထုတ်ပြန်ခဲ့တာပဲ။အဲနောက်ကချင်ကိစ္စတွေပဲဖြစ်ဖြစ်တိုင်းဒေသလက်နက်ကိုင်ကိစ္စတွေနဲ့ပဲဖြစ်ဖြစ်ပေါ့နော်။ကိစ္စတွေတော်တော်များများဒီအချမ်းမဆစ်ကောင်စီဘက်ကပဲထုတ်ပြန်ချက်တွေကိုထုတ်ပြန်ခဲ့တာပဲ။နောက်သူတို့ထုတ်ပြန်ခဲ့တဲ့အရာတွေအားလုံးကဟိုအပွင့်လေးဆုံးပြောရမယ်ဆိုလို့ရှိရင်သူတို့ကိုယ်တိုင်လည်းဒါဒီလူတက်ဖို့ပေါ့နော်။ဒီလူတက်ဖို့အတွက်ကိုသူတို့ကိုယ်တိုင်လည်းဒါညွှန်ကြားခဲ့တဲ့တမိုင်းအထောက်အထားတွေကအများကြီးရှိတယ်။အများကြီးရှိတယ်အခုမှမဟုတ်ဘူး။အဲ့တော့အခုမှဒီအချမ်းမဆစ်ကောင်စီကထားပြီးတော့မှငြိမ်းချမ်းရေးဆိုတဲ့စကားကိုသူကထားပြောတယ်။ဘာကြောင့်ထားပြောရလဲဆိုတော့အချမ်းမဆစ်ကောင်စီကဆစ်ရှုံးနေလို့ရှုံးတာလည်းရှုံးတာ။သူကဟိုမြောက်ကြီးကနေကြော်ညာလို့မရတော့ဘူး။နောက်မြမတာအနေနဲ့ကြော်ညာလို့မရတော့ဘူး။နောက်သူ့ရဲ့လူတွေကိုတုံးလို့လည်းမရတော့ဘူး။အဲ့တော့သူကိုယ်တိုင်အာနာအရန်တိန်ချင်းလုံးနဲ့သူကိုယ်တိုင်ပဲနောက်ဆုံးသူ့ခေါင်းပေါ်ပဲအကုန်ပုံပါပဲဒီကိစ္စတွေအားလုံးအဲ့တော့ तू ကအာနာယူတာနေနော်ကျန်တဲ့သူတွေကကြတော့နေရာယူကြတာပြောရမယ်ဆိုလို့ရှိရင်ဒီအကြမ်းမဆစ်ကောင်စီအဖွဲ့ကြီးအားလုံးအုပ်စုလိုက်ဒီလိုအာနာယူကြတာတန်ခိုင်နဲ့ဖွံ့ဖြိုးရေးအသိအဆိုလို့ရှိရင်ပြည်သူအစိုးရလက်ထက်မှာသူတို့နဲ့ပတ်သက်တဲ့စဉ်ရှင်းတဲ့နေအများကြီးရှိရယ်အကျွေးပေးစရာတွေအများကြီးရှိရယ်နော်ပြည်သူလူထုကိုနိုင်ငံတော်ကိုအကျွေးဆက်စရာတွေအများကြီးရှိရယ်အကျွေးဆက်စားတဲ့အများကြီးရှိတဲ့ခါကျတော့နာနာလှမြင်လို့ဆိုလို့ရှိရင်အကျွေးမဆက်ဘူးအဲ့တော့သူတို့တွေကအကျွေးမဆက်ခြင်းနဲ့အဖွဲ့ကဒီအကြမ်းမဆစ်ကောင်စီနဲ့ပူပေါင်းအကြမ်းမဆစ်ကောင်စီကိုမြှောက်ပြင်ထိုးပြင်ပေးတယ်လို့ပြီးလို့ရှိရင်နိုင်ငံတော်သူတို့အကျွေးမဆက်အကြမ်းမဆစ်ကောင်စီကသမရယူကဲသမရယူနဲ့အကျွေးမဆက်ခြင်းနဲ့အဖွဲ့တွေနဲ့အန်ကိုက်ဖြစ်သွားပြီးတော့မှနောက်ဆုံးသူတို့ကအာဏာသိမ်းကြတယ်အဲ့တော့တိုင်းပြည်ကိုချစ်လွန်လို့တိုင်းပြည်ကိုဦးဆောင်တဲ့အဖွဲ့အစည်းနဲ့နော်သူတို့တိုင်းပြည်ကိုအကျွေးမဆက်ခြင်းတဲ့ဟာတွေနောက်တိုင်းပြည်နဲ့ဆင်းရဲမရှင်းခြင်းတဲ့ဟာတွေဘာလို့ NLD ရဲ့လက်ထက်မှာကမရဘူးတပြားဆိုလည်းတပြားနိုင်ငံတော်ကိုပေးရတယ်နှစ်ပြားဆိုလည်းနှစ်ပြားနိုင်ငံတော်ကိုပေးရတယ်အခွန်ဆောင်ရတယ်နော်ဒီဥသိမ်းစိန်အစိုးရထွက်သွားတဲ့အခါမှာကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးကအကျွေးတွေနဲ့ကြံနေတာနော်မြန်မာနိုင်ငံသားတယောက်ကို9သိန်းလောက်ကြံတယ်နော်အကျွေးတွေကကြံရပါလေမြန်မာနိုင်ငံသားတယောက်ကို9သိန်းလောက်ကြံတယ်အဲ့လိုမျိုးကြံနေတဲ့ဘဝနေပြီးတော့မှတဖြည်းဖြည်းတဖြည်းဖြည်းနဲ့ဒီ NLD အစိုးရနဲ့အမေစုတို့အားလုံးကလူကြီးတွေကတည်တည်ကြာကြာလေးဒီညှိနှိုင်းပြီးတော့မှဒီအကျွေးတွေကိုဆက်လာတဲ့အခါမှာပြည်သူပြည်သားတွေအားလုံးကနောက်ပိုင်းမှာအကျွေးတွေလည်းကြည်လာတယ်မြန်မာနိုင်ငံမှာဘာပွဲပဲလုပ်လို့မြန်မာအိုက်ဒေါ်လုပ်လဲဒရိုင်းပြည်လုံးကပြောတယ်နော်နောက် The Voice လုပ်လဲတနိုင်ငံလုံးကပြောတယ်ဘာပွဲပဲလုပ်လို့ပွဲလန်းတပင်ပဲလုပ်လို့ပြည်သူလူထုကနောက်ပိုင်းကပျော်ရွှင်လာတယ်နော်အဲ့ဒီတော့အကျွေးတောင်းစရာရှိတဲ့ကိစ္စတွေကစက္ကန့်ကြီးနဲ့ဖွံ့ဖြိုးရေးအတင်းစီမှာအများကြီးရှိတယ်။ယထာတန်လန်းကိစ္စလုပ်တဲ့ကိစ္စတွေမှာမရှင်းမလင်းကိစ္စတွေရှိရယ်။နန်းနာလှမြင့်တို့နန်းနာလှမြင့်စက္ကန့်ကြီးနဲ့ဖွံ့ဖြိုးရေးအတင်းကလေနန်းနာလှမြင့်လို့ဆိုလို့ရှင်အကျွေးတွေအများကြီးဆက်စရာတွေရှိတယ်။သူတို့တွေကလည်းအကျွေးတွေကဆက်ဖို့အတွက်ကဟိုဒါမဆက်ချင်ဘူး။ဒါအပွင့်လင်းဆုံးပြောအောင်ဆိုသူတို့ကအကျွေးမဆက်ချင်တဲ့အုပ်စုတွေ။နော်။ပြီးတော့မှဒီအမျိုးဘာသာသာသနာဆိုပြီးတော့မှအော်နေတဲ့ကောင်တွေလည်းရှိတယ်။ဒီကောင်တွေလည်းမြန်မာနိုင်ငံမှာတောက်တောက်လဲဒီလိုမျိုးဟိုအလွဲသုံးစားလောက်ထားတဲ့ကိစ္စတွေကအများကြီးပဲရှိတယ်အဲ့တော့အကျွေးမဆက်ချင်တဲ့အဖွဲ့နဲ့ဒီတမနာယာလူယူနေတဲ့မင်းအောင်လိုင်းနဲ့တော့တွေ့တာပေါ့နော်အကြမ်းမဆစ်ကောင်စီရဲ့အုပ်စုရဲ့အားနည်းချက်ကိုပြောပြမယ်မြောက်ပင့်နာကိုအရန်ကြိုက်တယ်မြောက်ပင့်နာကိုအရန်ကြိုက်တယ်မြောက်ပင့်နာကိုအရန်ကြိုက်တယ်မြောက်ပင့်နာဆိုတာထက်ဆောက်လို့ရှင်ကပ်ဖားတာပေါ့နော်
ကပ်ဖားတာအရန်ကြိုက်တယ်သူတို့ကအဲ့တော့သူတို့ဖားလိုက်လို့ရှိရင်သူတို့တွေကအားလုံးကအဲ့လိုသူတို့ဖားလိုက်တဲ့သူကလူဆိုးလားလူကောင်းလားပညာတတ်လားသူတို့ဒါမစဉ်းစားတော့ဘူးသူတို့ကိုမြှောက်ပင်းထူးကွက်လိုက်ပြီဆိုလို့ရှိရင်အဲ့ဒီစကားလုံးနဲ့နောက်မှာသူတို့တွေตายาသွားတာပေါ့เนาะအဲ့တော့မြန်မာနိုင်ငံမှာဘိုလ်ချုပ်တွေရဲ့အားနဲ့ချက်ကအဲ့ဒါပဲเนาะနေဝင်ခေတ်လက်ထက်ကတော့နောက်ဥနေဝင်ခေတ်လက်ထက်ကအဲ့လိုပဲမြှောက်ပင်းထူးပင်းပေးလိုက်လို့ရှိရင်သူတို့တွေကตายาပြီးတော့မှအဲ့လိုตายาမှုတွေအောက်မှာသူတို့တွေရဲ့ဆုံးဖြတ်ချက်တွေကလွှဲမှားသွားကြတာတွေပဲเนาะအဲ့လိုမျိုးအဲ့တော့နိုင်ငံကိုအုပ်ချုပ်တဲ့သူတွေဆိုတာကအသက်နိုင်ဆုံးကိုယ့်အသွေးအသားနဲ့တောင်မှတိုင်မလို့မရနော်ကိုမိသားစုနဲ့တောင်မှတိုင်မလို့မရတဲ့ကိစ္စတွေအများကြီးရှိတယ်။ဘာကြောင့်လဲဆိုလို့ရှိရင်တိုင်းပြည်ဆိုတာတတိုင်းပြည်လုံးအတွက်ကိုစဉ်းစားပေးရတာတတိုင်းပြည်လုံးအတွက်ကိုဒါဆုံးဖြတ်ပေးရတဲ့ကိစ္စတွေရှိတယ်။အဲ့တော့တတိုင်းပြည်လုံးကိုစဉ်းစားပေးရတာတတိုင်းပြည်လုံးအတွက်ကိုအလုပ်လုပ်ပေးရတာဖြစ်တော့တဲ့ကြောင့်ဟိုတွားပြီးတော့မှဟိုအသွေးအသားအနေနဲ့တွားတိုင်မလို့မရဘူး။နော်အသွေးအသားအနေနဲ့တွားတိုင်မလို့မရဘူး။ဒါပေမဲ့ဒီကိုယ့်ရဲ့လူအင်ဖြစ်ချင်မှုတွေကိုသွားပြောလို့မရဘူး။အဲ့တော့တိုင်းပြည်အတွက်ကိုလုပ်ပြီးဆိုလို့ရှိရင်တိုင်းပြည်ဘာဖြစ်ချင်တာလဲ။တိုင်းပြည်ကိုဘယ်လိုဖြစ်စေအောင်လုပ်မလဲ။ပြည်သူလူထုဘာဖြစ်ချင်တာလဲ။ပြည်သူကဘာအတန်ထွက်တာလဲ။အဲ့ဒါကိုနံပါတ်1ဦးစားပေးရတယ်။ပြည်သူဒီ1ပြည်သူဒီ2ပြည်သူဒီ3ပြည်သူဒီ4ပြည်သူဒီ5ပဲ။အချိန်တိုင်းအချိန်တိုင်းပြည်သူဒီနံပါတ်1နဲ့3 4 5ဖြစ်နေရမှာ။အဲ့ဒါမျိုး။နော်။အဲ့တော့အခုဒီမြန်မာနိုင်ငံမှာပြဿနာတွေတက်တယ်ပေါ့နော်လွယ်လွယ်လေးပဲပြဿနာတွေတက်တယ်လွယ်လွယ်လေးပဲเนาะအဲ့တော့ပြဿနာတွေတက်တယ်လွယ်လွယ်လေးပဲအဲ့ဒီပြဿနာတွေတက်တဲ့ဟာတွေအားလုံးကိုဒါကျွန်တော်ပြောပြပေးမယ်ပြဿနာတွေတက်တယ်ဆိုလို့ရှင်မြန်မာနိုင်ငံမှာပြဿနာတက်တယ်မလားစိုက်တဲ့အဖွဲ့စည်းကပြဿနာတက်တိုင်းပြည်နဲ့ပြည်သူလူထုဘက်ကယက်တီမှားတာနဲ့အပြည့်မှန်အခုအကြမ်းမဲ့စစ်ကောင်စီကသူကဒီဘယ်လိုပြောမလဲသူငြိမ်းချမ်းဆွေးနွေးမယ်လို့သူပြောတယ်မလားအဲ့ဒါ तू ရှုံးလို့လေရှုံးတယ်လို့ तू ဝင်ခံရမှာငြိမ်းချမ်းဆွေးနွေးတယ်တဲ့ငြိမ်းချမ်းဆွေးနွေးတယ်ဆိုလို့ရှိရင်ပြင် तू ကနေပြီးတော့လာလို့ပြောတယ်မလားအဲ့ဒါ तू ခွေနေဟုတ်ထဲတာတို့အဲ့ဒါအမှန်တရားမဟုတ်ဘူးအဲ့တော့ငြိမ်းချမ်းဆွေးနွေးတယ် तू ရှုံးနေလို့เนาะ तू ရှုံးနေလို့အဲ့တော့ဟိုတကယ်တော့အကြမ်းမဆစ်ကောင်စီကငြိမ်းချမ်းဆွေးနွေးရမှာမဟုတ်ဘူးသူ့နေရာ तू ပြန်ရမှာငြိမ်းချမ်းဆွေးနွေးစရာမလိုဘူးသူ့နေရာသူပြန်မြန်မာနိုင်ငံမှာတိုင်းဒေသလက်နက်ကိုင်ရှိတယ်ကချင်ကကချင်နေရာမှာပဲနေတယ်ကချင်လက်နက်ကိုင်တိနေမီကျူးကျော်တာတွေဆိုတာကြားဘူးလားဒါတစ်ခါတည်းပြောပြမယ်ကချင်လက်နက်ကိုင်တိနေမီကျူးကျော်တယ်ဆိုတာကြားဘူးလားနောက်ပြီးတော့မှဒီကရင်လက်နက်ကိုင်တိကရင်တိုင်းဒေသလက်နက်ကိုင်တိနေမီကျူးကျော်တယ်ဆိုတာကြားဘူးလားသူစီသူ့ပေါင်ထဲမှာပဲတိုက်ပွဲဖြစ်တာနော်အကြမ်းဖက်စစ်ကောင်စီကတာနေကချင်နေမီကိုသွားပြီးတော့မှကျူးကျော်တာတွေလုပ်တယ်နော်အကြမ်းမဲ့စစ်ကောင်စီတာလေကရင်နယ်မြေတဲကိုသွားပြီးတော့မှကျူးကျော်တာတွေလုပ်တယ်အကြမ်းမဲ့စစ်ကောင်စီတာလေရှမ်းစတိတ်နေရာတွေကိုသွားပြီးတော့မှနယ်မြေကျူးကျော်တာတွေလုပ်တယ်အကြမ်းမဲ့စစ်ကောင်စီတာလေဒီရခိုင်ဒေသတွေကိုသွားပြီးတော့မှကျူးကျော်တာတွေလုပ်တယ်သူတို့ကပဲကျူးကျော်မှုကြီးစခဲ့တာနော်သူတို့တွေဘက်ကပဲနောက်အကြမ်းမဲ့စစ်ကောင်စီရဲ့မကောင်းတဲ့အချက်တစ်ခုကဘာလဲဆိုလို့ရှိရင်အပေါ်မှာဆွေးနွေးပွဲလုပ်တယ်အောက်မှာစစ်တပ်ခိုင်းတယ်အဲ့ဒါမရဘူးနော်ဆွေးနွေးပွဲလုပ်တယ်စစ်တပ်ခိုင်းတယ်မရဘူးနောက်အခုဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကပြောလာတဲ့စကားလုံးတွေရှိရပေါ့အကြမ်းဖက်စစ်ကောင်စီကပြောလာတဲ့စကားလုံးတွေရှိတယ်အကြမ်းဖက်စစ်ကောင်စီကပြောတဲ့စကားလုံးတွေကိုအခုလူငယ်တွေကအကုန်လုံး save လုပ်ထားတယ်သူအသက်60ပြည့်လို့ရှိရင်ပင်စင်ယူမယ်လို့နော်ဒါတွေအများကြီးပဲနောက်အမျိုးသားရင်ကြားစေးရေးလို့နော်သူပြောခဲ့တဲ့စကားလုံးတွေပဲအခုပြန်ထောက်တာပေါ့နော်အဲ့တော့အကြမ်းဖက်စစ်ကောင်စီပြောခဲ့တဲ့စကားလုံးတွေ video free မီဒီယာဒီမှာအစားအကုန်လုံးကတက်တည်ရှိတယ်။အရင်တုန်းကပြောတာတစ်မျိုးပြီးလို့ရှိရင်6လတစ်ချိန်မှာ तू ကနောက်တဲ့တစ်မျိုးပြောတယ်။အခုနောက်တဲ့3လနှစ်တစ်ချိန်မှာတစ်ချိန်ပြောတယ်။အခုဆိုလို့ရှိရင်နောက်တဲ့တစ်ခါတစ်မျိုးပြန်ပြောပြန်တယ်ဆိုတော့ပြည်သူပြည်သားတွေအားလုံးကမအားဘူးလေနော်။ဒါဆိုတော့ video record တွေရှိတယ်၊မှတ်တမ်းတွေရှိတယ်၊တည်တည်ချာချာတင်ထားတယ်။အဲ့တော့အကြမ်းမဆစ်ကောင်စီက तू နိုင်ငံလူကြီးတယောက်လုံမယ်ဆိုလို့ရှိရင်စကားတွေကိုပြီးစွန့်လည်းမပြောရဘူး။နိုင်ငံလူကြီးတယောက်လုံမယ်ဆိုလို့ရှင်သူတို့ပြောလိုက်တဲ့စကားအခုကဲအချမ်းမဆစ်ကောင်စီပြောလိုက်တဲ့စကားကပြည်သူလူထုဘက်ကိုခဏလေးထားနိုင်အောင်သူတို့တက်မတော်အတိုင်းအဝိုင်းအတွက်တမိုင်းဝင်မဲ့စကားတစ်ခုရှိသလားအဲ့ဒါကိုကျွန်တော်မေးခြင်းနဲ့အချမ်းမဆစ်ကောင်စီနော်ပြည်သူလူထုဘက်ကိုခဏထားနိုင်အောင်တတိုင်းပြည်လုံးအတွက်ကိုခဏထားနိုင်အောင်သူတို့တက်မတော်သားတွေအတွက်ကိုပဲကျွန်တော်ပြောကြည့်မယ်
အကြမ်းမစစ်ကောင်စီပြောလိုက်တဲ့စကားလုံးတစ်လုံးသည်တို့ DSC တမိုင်းအတွက်မှတ်တမ်းဝင်တဲ့စကားလုံးတစ်လုံးရှိသလားတို့တွေနဲ့ပတ်သက်ပြီးတော့မှဒီအတိုင်းဝိုင်းညီနဲ့ပတ်သက်ပြီးတော့မှတို့အတိုင်းဝိုင်းညီနဲ့ပတ်သက်ပြီးတော့မှဒီစစ်တဲ့အတိုင်းဝိုင်းနဲ့ပတ်သက်ပြီးတော့မှအကြမ်းမစစ်ကောင်စီပြောလိုက်တဲ့စကားလုံးတစ်လုံးသည်တမိုင်းဝင်မှုရှိသလားကဲဥနေဝင်ရှိခဲ့သလားဥတန်းရွှေရှိခဲ့သလားဥသိမ့်စိန်ရှိခဲ့သလားအခုဒီအကြမ်းမစစ်ကောင်စီမရောက်နိုင်ရှိခဲ့သလားတော့မရှိခဲ့ဘူးစကားလုံးတစ်လုံးဒီတမိုင်းဝင်နေရမယ်နော်ဒီနိုင်ငံကောင်းဆောင်နေနော်တကယ်အထင်ကြီးလူကြီးတွေဆိုတော့သူတို့ပြောလိုက်တဲ့စကားလုံးကတမိုင်းဝင်နေရနော်သူများနိုင်ငံမှာဆိုလို့ရှိရင်စာပေတဲ့တော့မှထည့်ပြီးတော့မှတင်ကြတယ်နော်ဒါဒီသူ့ရဲ့လက်ထက်မှာဒီလိုစကားလုံးပြောတဲ့အတွက်ကြောင့်အဲ့ဒီစကားလုံးကတနိုင်ငံလုံးအတွက်ကိုညှိညွတ်ခဲ့တယ်နောက်တော့မှတနိုင်ငံလုံးအတွက်ကိုဒါဟိုမှတ်တမ်းဝင်ခဲ့တယ်ဆိုတဲ့ဟာမျိုးတွေရှိပါတယ်။အခုအကြမ်းဖက်စစ်ကောင်စီပြောခဲ့တဲ့ဟာပြည်သူလူထုအတော့မပြောနဲ့။သူတို့အတိုင်းဝိုင်းအတွက်တောင်မှတမိုင်းဝင်တဲ့စကလုံးတစ်လုံးမှမရှိဘူး။နော်။အဲ့တော့သူတို့တိုက်ပွဲဝင်တဲ့ဟာကအချိန်ကြာလာတဲ့အခါကျတော့သူတို့ရဲ့ကိုကျိုးစီဝါအတွက်ပဲဖြစ်တယ်။နော်သူတို့လက်အောက်မှာတည်တဲ့စစ်သားတွေကတရက်တရက်40တေးလိုက်80တေးလိုက်100တေးလိုက်။အခုတေးလာတယ်။နေတိုင်းတေးလာတယ်ဗျာ။ငွေဥတော်နိုင်စကြဲဟောတေးလာတယ်။အဲ့တော့အကြမ်းမစစ်ကောင်စီရဲ့လက်အောက်မှာတည်လာတဲ့ကောင်တွေအားလုံးကအထိပ္ပယ်မဲတွေကြီးပဲ။နော်အထိပ္ပယ်မဲတွေကြီးပဲ။အဲ့တော့အခုအကြမ်းမစစ်ကောင်စီရဲ့လက်အောက်မှာတည်တဲ့သူတွေဒီစစ်သားတွေရှိတယ်။လူဦးတော်လည်းမှာစပြီးတော့မှဒီနေ့ထိတအောင်။ဘယ်ပြည်သူမှအောင်တပြေနဲ့လည်းမကြိုဘူး။ဘယ်ပြည်သူမှလည်းလွန်သူပန်းကွေသွားမပို့ဘူး။ဘယ်ပြည်သူမှလည်းသူတို့ရဲ့ဒီလိုစစ်သားတွေနဲ့ပတ်သက်ပြီးတော့မှတနာလိုက်တာအဲ့ဒီစစ်သားလေးတွေကိုတနာလိုက်တာဆိုဘယ်သူမှလည်းမပြောဘူး။အဲ့တော့ဒီရဆက် result တွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်အကြမ်းစစ်ကောင်စီကဆိုလို့ရှိရင်သူတို့ရဲ့ကိုကျိုးစည်းဝါးအတွက်ကိုအာဏာသိမ်းခင်တာဖြစ်တယ်။ငါတို့လှုပ်ချင်တယ်လို့လှုပ်လို့ရပါတယ်။ငါတို့ရှိမှလက်နက်တွေရှိတယ်။ငါတို့ရှိမှလူအင်အားရှိတယ်။ငါတို့ရှိမှနော်ဟိုစစ်သားတွေရှိတယ်။နော်အပြတ်အသတ်ပေါ့နော်စစ်သားတွေရှိပါတယ်ဆိုတာသူတို့ကအဲ့လိုမျိုးအနေထားရင်းနဲ့သူကနေတာ။အဲ့တော့သူတို့အဲ့လိုမျိုးရှိပါတယ်ဆိုရဲအနေသားတွေဒီအနေသားတွေကိုပြန်သုံးသပ်ကြည့်လိုက်မှာဆိုသူတို့စစ်သားတွေကိုလည်းတလောရဲ့အတိတ်ပဲမဲ့ရည်ရွယ်ချက်မဲ့နေနဲ့ရှည်တန်းထွက်ခိုင်းနေ။နော်ရှည်တန်းထွက်ခိုင်းနေ။ဒီစစ်သားတွေကလည်းပေးတယ်အတိတ်ပဲမဲ့ဆိုတယ်ပေးတယ်။ဒီနေ့ဒီချိန်ကြီးပေးလာတယ်။ကဲတနစ်ကျော်ပြီ။ကဲကဲအဲ့တော့သူတို့ရဲ့အထက်ထဲမှာအုတ်ချုပ်မှုကမပြိုကွဲနေဘူးလားမြေပါပြည်သူများ။အကြမ်းမစစ်ကောင်စီရဲ့အတိုင်းဝိုင်းထဲမှာအုတ်ချုပ်မှုကပြိုကွဲနေတယ်။အဲ့ဒီအုတ်ချုပ်မှုပြိုကွဲတဲ့အပိုင်းကအခြေခံဝါစာပြိုလဲနေတာ။အခြေခံဒီစစ်သားလေးတွေရဲ့ကိစ္စတော်မှာရွေချက်မဲ့အတိတ်ပဲမဲ့နေသူကအုတ်ချုပ်နေတာဖြစ်တဲ့ကြောင်ပြိုလဲသွားပြီ။ဒီစစ်သားတွေအခြေခံတစ်ရက်နှစ်ရက်ဘာအရင်မှမရှိတဲ့သူတွေလည်းရှေ့တန်းသွားတာလည်းရှိတယ်။ဒီလိုမျိုးအခြေခံလေးတွေကိုတော့မှသူတို့ကရွေချက်မဲ့အတိတ်ပဲမဲ့နေတက်လွယ်ဒီရှေ့တန်းကိုလွတ်တယ်ဆိုတော့ဘာခံကြမှာလည်းမရှိဘူးဆိုတော့အဲ့သူတို့မှာအခြေခံအစပြိုလဲတယ်အခြေခံလူတွေမှာကစကိုကျင့်တရားတိတ်ခါတရားသူတို့မရှိတော့အဲ့တော့ပြိုလဲတယ်လို့ခေါ်တယ်နော်အဲ့တော့သူတို့တွေမှာအခြေခံအစင့်တရားစပြိုလဲပြီဆိုတော့ကျန်တဲ့အစင့်တွေဆိုတော့တော်ပြောမနေတော့ကျန်တဲ့အစင့်တွေဆိုတော့အကုန်လုံးကပြိုလဲတာပဲနော်အဲ့တော့ကျွန်တော်ပြောပြမယ်သူတို့ကနိုင်လို့ရမလားဆိုပြီးတော့မှຫນွေဦးတော်လိုင်းကိုတိုက်ကြတာအခုအချိန်ကာလကကြာလာတဲ့အခါကျတော့ဒီအကြမ်းမစစ်ကောင်စီအတိုင်းဝိုင်းတချို့ကသဘောပေါက်တယ်။အကြမ်းမစစ်ကောင်စီဒီမနိုင်လောက်တော့တဲ့အနေအထားမျိုးဖြစ်ခဲ့ရင်ငါတို့ဘယ်လိုလုပ်မလဲ။မြန်မာပြည်မှာငါတို့နေလို့မရတော့ဘူး။မြန်မာပြည်မှာငါတို့နေလို့မရတော့ဘူးဆိုတဲ့အခါကျတော့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းတချို့ကဘာလုပ်လဲဆိုလို့ရှိရင်ဒူဘိုင်းလိုနေရာမျိုးတွေမှာအိမ်နေတိုက်ခန်းနေသူတို့တော့ဝယ်ကြတယ်။နော်။နောက်ပြီးတော့မှအနီးဆက်ဆုံးထိုင်းနိုင်ငံလိုမျိုးနေရာတွေမှာသူတို့အိမ်ခန်းနေနော်တိုက်ခန်းနေသူတို့တော့ဝယ်ကြတယ်။အိမ်ယာမြေတွေအမြန်တော့ဝယ်ကြတယ်။နောက်အခုစင်ကာပူဆိုလို့ရှိရင်အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့တရှူတွေရောက်နေတယ်။အတအကြမ်းမစစ်ကောင်စီကလွှတ်ထားတဲ့တရှူတွေကအခုစင်ကာပူမှာဆိုလို့ရှိရင်တို့အကယ်ယူပေါ့နော်မြန်မာနိုင်ငံမှာတို့ရှုံးခဲ့လို့ရှိရင်ဘယ်လိုနေမယ်ဘယ်လိုလုပ်မလဲဆိုတော့အဲ့တရှူတွေကအခုစီစဉ်နေတယ်။နော်ဟုတ်ပြီလား။အဲ့လိုမျိုးပေါ့နော်ဒီလိုပြည်ပမှာတို့ထွက်ဖို့အတွက်ကိုတို့ပြင်ဆင်နေကြတဲ့ကောင်တွေကလည်းဒီအကြမ်းမစစ်ကောင်စီအတဝဲနေမှာဒူးနဲ့ဒီပဲ။နော်ဒူးနဲ့ဒီပဲ။နောက်ပြမှာတချို့ဒီအကြမ်းစစ်ကောင်စီဒီဘက်ကလူတွေကဒီတချို့ကဒီနွေဦးတော်လိုင်းဖြစ်နေတဲ့အချိန်တွေမှာတချို့ကထိုင်းနိုင်ငံဘန်ကောက်ကိုရောက်နေကြတယ်တချို့ကကျတော့စင်ကာပူရောက်နေကြတယ်အဲတချို့ကကျတော့
သူဘိုင်းကိုရောက်နေကြတယ်အဲ့ဒါဘာမှမဟုတ်သူတို့ပြီးအကဲကြီးဒီအကြမ်းမဆစ်ကောင်စီဒီလုံးဝရှုံးသွားပြီဆိုလို့ရှိရင်သူတို့ရဲ့အနာဂတ်ကမြန်မာပြည်မှာနေလို့မရတော့မြန်မာပြည်မှာပြည်သူကတွေ့ရမဆိုင်နေတော့ပြည်သူကတွေ့ရမဆိုင်ဖြစ်သွားတာကိုပြည်သူကတွေ့ရမဆိုင်ဆိုတော့သူတို့အတွက်ကအများကြီးသူတို့စဉ်းစားနေပါတော့အများကြီးစဉ်းစားတဲ့အခါကျတော့သူတို့ရဲ့တာသမီတွေသူတို့မှလည်းတာသမီတွေရှိပါတယ်အကြမ်းမဆစ်ကောင်စီတွေနဲ့ပတ်သက်တဲ့တာသမီတွေဒီသူတို့ရဲ့ပညာသင်ကြားရေးစနစ်ကမြန်မာနိုင်ငံမှာမဖြစ်နိုင်တော့မြန်မာနိုင်ငံမှာလူတော်လည်းမတူတော့ဘူးဆိုတော့သူတို့ကထိုင်းဘက်ကိုသူတို့အတက်နိုင်ဆုံးထိုင်း education ဘက်ကိုသူတို့နည်းနည်း join မယ်နော်ဒီဒူဘိုင်းဘက်က education တွေသူတို့ join မယ်စင်ကာပူဘက်က education တွေသူတို့ join မယ်အတက်နိုင်ဆုံးကသူတို့နေပဲဒီလောက်ပဲရှင်းတော့တယ်နောက်ဆုံးတရုတ်ဘက်ပေါ့တရုတ်ဘက်က education ဘက်တွေကိုသူတို့ join မယ်ဆိုပြီးတော့မှသူတို့တွေကအဲ့လိုမျိုးဘက်ကိုသူတို့တွေက try ကြတာတွေများတယ်။အဲ့တော့အကြမ်းမဆစ်ကောင်စီရဲ့အတိုင်းအဝန်ဘက်မှာအကြမ်းမဆစ်ကောင်စီကိုမယုံတဲ့လူက80ရာခိုင်နှုန်းတော့ရှိတယ်။အကြမ်းမဆစ်ကောင်စီအာဏာသိမ်းလို့ရှိရင်ရှုံးခဲ့ရင်ဘလို့မျိုးရက်တိကြမလဲဆိုပြီးကြိုတင်ပြင်ဆင်တဲ့သူက80ရာခိုင်နှုန်းတော့ရှိတယ်။အကြမ်းမဆစ်ကောင်စီအတိုင်းအဝန်ထဲမှာနော်။အဲ့လိုမျိုး80ရာခိုင်နှုန်းတော့ရှိတဲ့အခါကျတော့သူတို့မှာကဒီအောက်ခြေတန်းပေါ့နော်။ဒီအောက်ခြေတန်းစစ်သားတွေပေါ့နော်။အောက်ခြေတန်းစစ်သားတွေကိုလည်းသူတို့ကအခုရှေ့တန်းကိုလွတ်တဲ့အခါမှာရွေချက်မဲ့အဓိပ္ပာယ်မဲ့နဲ့လွတ်တဲ့အခါကျတော့40 60 100ဝန်းကျင်ပုံမှန်တည်လာတာလေနေဦးတော်လိုင်းမှာအဲ့တော့အောက်ခြေရလည်းပြိုလဲတယ်လို့အပေါ်ပိုင်းအကောင်တွေကလည်းဆက်ပြီးပူပေါင်းမှုအတွက်ကစံနာမရှိတော့ဘူးဟိုသူတို့ရဲ့တားသမီးတွေနဲ့သူတို့ရဲ့အိမ်တော်ကြီးတွေအတွက်ကိုကိုလွတ်ရုံမှုအတွက်ကိုနိုင်ငံရက်ချမ်းမှာအိမ်ချမ်းကြီးတွေရှာကြတယ်နောက်ပြီးတော့မှသူတို့တာသမီးတွေကိုအခုကလေးကထိုင်းနိုင်ငံဘန်ကောက်ဘက်ကိုပြောင်းရွှေ့ကြတဲ့သူတွေကလည်းဒုနဲ့ဒီပြရမလားပညာသင်ကြားတဲ့ဟာတွေ education တွေဒီဘက်ကိုလှမ်းချိတ်တဲ့ကောင်တွေကအများကြီးမြန်မာနိုင်ငံမှာသင်လို့မရတော့မြန်မာနိုင်ငံမှာဘာကြောင့်သင်လို့မရလဲဆိုပြည်သူလူထုကနေရာမှာပေးတာမင်းတို့တွေပြည်သူလူထုတိုင်းနိုင်ငံပေါ်မှာတစ္ဆာဖောက်တဲ့ကောင်တွေအားလုံးမြန်မာနိုင်ငံမှာစာလာသင်ဖို့မကြိုးစားနဲ့ပြည်သူလည်းဒီချိန်မှာတော်လှန်ရေးကိုအဓိကထားတာအဲ့တော့အဓိကထားတဲ့ခါကျတော့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးကမြန်မာနိုင်ငံမှာစာတင်ကြဖို့အတွက်သူတို့ကကြောက်တယ်ကြောက်တဲ့အခါကျတော့သူတို့တွေကနိုင်ငံရချောင်းကိုဒါပြောင်းကြတယ်အဲ့တော့အခုအချမ်းမစစ်ကောင်စီရဲ့အတိုင်းအဝန်ထဲမှာ80ရာခိုင်နှုန်းညီပေါင်းလောက်ကနိုင်ငံရချောင်းကိုပြောင်းနေကြတယ်သူတို့သားသမီးတွေကိုနိုင်ငံရချောင်းမှာစာပေးပညာသင်ကြားဖို့အတွက်ကိုအများကြီး changing life တွေလုပ်နေကြတယ်နောက်သူတို့ရဲ့လူယုံတရှိတွေကိုနိုင်ငံသားကိုလွတ်နိုင်ငံသားကိုလွတ်ပြီးတော့မှအဲ့နိုင်ငံသားမှနေမျိုးတစ်ဆင့်ကျန်တဲ့ဟို trying ပြဖို့ပေါ့နော်အဲ့တော့သူတို့က80ရာခိုင်နှုန်းလောက်ကအချမ်းမစစ်ကောင်စီအတွင်းပိုင်းမှာ80ရာခိုင်နှုန်းလောက်ကသူတို့ရဲ့ရှေ့ရေးအတွက်တွေကိုပဲကြီးတော့တယ်အချိန်နေမဟန်တော့ဘူးဆိုတာလည်းသိတယ်အဲ့ဒါမျိုးအဲ့တော့အချမ်းမစစ်ကောင်စီအခုကသူတို့အချင်းချင်းကြားရမှာကဲမပြောချင်လို့တာပေါ့နော်ယာတို့ကြီးတော့မပြောရကြဘူးနော်ဒါပေမဲ့သူတို့ပြောနေပြောမဲ့စကားလုံးကသိတယ်တမနာလူချင်းတာခမရတမနာလူချင်းတာလေခမရမင်းအောင်လိုက်ခမရတမနာယာတို့ကိုအရန်လူချင်းခဲ့တာအခုကဲခင်ဗျာအခုပြဿနာတွေဖြစ်လာပြီเนาะတိုင်းနာလက်နက်ကင်ကြီးကလည်းလက်နက်မချအောင်เนาะလုံးဝလက်နက်ချစရာအကြောင်းလည်းမရှိဘူးเนาะလက်နက်ချစရာမရှိဘူးနောက် PDF တရားလည်းလုံးဝကိုဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဖြိုခွင်းမှုတွေကတောက်လျှောက်ကိုလိုက်လာတယ်အဲ့တော့အဖက်ဘက်ကဒီပြည်နယ်နဲ့တိုင်းနယ်မှာနောက်မြန်မာပြည်မှာလက်နက်အဝယ်ဆုံးသောသူကပြည်သူလူထုဖြစ်လာပြီပြည်သူလူထုကလက်နက်အဝယ်ဆုံးဖြစ်လာတာလीအကြမ်းမဆစ်ကောင်စီကလက်နက်အဝယ်ဆုံးသောသူမဖြစ်လာတော့ပြည်သူလူထုကလက်နက်ဝယ်ဖို့တော့ပဲဖြစ်လာတာဒီချိန်မှာစီးပွားရေးမလုပ်ရရင်နေပါစေပြည်သူလူထုကလက်နက်ဝယ်မယ်လက်နက်ဝယ်မယ်ဘာကြောင့်လက်နက်ဝယ်မှာလဲဆိုတော့ဒီအကြမ်းမဆစ်ကောင်စီကိုပြန်တိုက်ဖို့တိုက်ချင်နေကြတာတည်းပဲလူအယောက်တရာမှာအယောက်80နီးပါးကအကြမ်းမဆစ်ကောင်စီကိုလက်နက်ကင်မျိုးတော်ကိုစော်ချင်နေတဲ့လူတွေကြီးပဲမြန်မာနိုင်ငံရဲ့အခြေအနေပေါ့နော်အမှန်တရားအဲ့လိုရှိရဲ့အဲ့တော့ရှေ့လျှောက်မှာမြန်မာနိုင်ငံမှာပြည်သူလူထုကလက်နက်ပဲဝယ်လာတော့မှာစီးပွားရေးကိုအတားထားတော့ဘလို့မှစီးပွားရေးရတယ်မရှိတာနဲ့စားမယ်စံပြုတ်ပြုတ်သွားရင်လည်းစားမယ်ဒါပေမဲ့ဒီအကြမ်းမဆစ်ကောင်စီကိုအမြင့်ကိုဖြုတ်မယ်ဘာပြောင်းလဲဆိုတော့ဒီအကြမ်းမဆစ်ကောင်စီကြောင့်ငါတို့မိသားစုတွေပြိုကွဲခဲ့ရတယ်ငါရဲ့သမီးတေခဲ့ရတယ်ငါရဲ့သားတေခဲ့ရတယ်ငါသားဒေါက်တာနောက်ဆုံးပညာစီးကြောင်းတက်နေတဲ့ဟာကြဆုံးခဲ့ရတယ်ဆိုတော့မိဘတွေကနှလုံးအော့အန်နဲ့အတားဝိုင်းနေတယ်အများကြီးပဲဒီအကြမ်းမဆစ်ကောင်စီကြောင့်ဦးအိမ်တွေပျက်စီးခဲ့ရတယ်ရာကင်းနေပျက်စီးခဲ့ရတယ်၊ဂျွာတွေပျက်စီးခဲ့ရတယ်၊ငါအဖိုးတည်ခဲ့တယ်၊ငါအဖွားတည်ခဲ့တယ်၊ငါအမေတည်ခဲ့တယ်၊ငါညီကိုမောင်နှမတွေတည်ခဲ့တယ်။အဲ့လိုမျိုးကြီးဖြစ်ကုန်တဲ့ခါကျတော့စီးပွားရေးကိုဟိုခဏထားလိုက်လက်နက်ကင်ပြီဆိုတော့ပြည်သူလူထုက
တရားရကန်တော့မှ80ရကန်တော့ရှိအဲ့တော့ရှေးလာမဲ့အနာကမှာပြည်သူကလက်နက်အများကြီးဝယ်မယ်လက်နက်အဝယ်ဆုံးသောအတိုင်းဝိုင်းကပြည်သူဖြစ်သွားပြီလက်နက်အများကြီးဝယ်မယ်နောက်အခုနောက်ပိုင်းမှာလည်းဒီကျွန်တော်တို့ဒီအကြမ်းဖက်စစ်ကောင်စီကိုကျွန်တော်တို့ဒီရှေးတန်းမြေပြင်မှာတိုက်တဲ့အခါမှာအတက်နိုင်ဆုံးသူတို့ကိုအရှင်ရအောင်ဖမ်းတယ်အရှင်ပေါ့အရှင်ရနောက်ပြန်မှလက်နက်တွေပေါ့နော်လက်နက်တွေကိုတိမ်းဆဲရမိနိုင်အောင်ပြည်သူလူထုကတန်မိုးရှိရှိရအောင်သူတို့ကလုပ်တယ်ဘာကြောင့်လဲဆိုတော့အရှင်သူတို့ကိုဘာကြောင့်ဖမ်းတာလဲဆိုတော့ဒီကောင်တွေကိုကျွန်တော်တို့တသိအဖြစ်ခေါ်လို့ရတယ်လေသူတို့ကိုအရှင်ဖမ်းမိပြီမလားအရှင်ဖမ်းမိပြီဆိုလို့ရှိရင်သူတို့စီကနေပြီးတော့မှထွက်ဆိုချက်တွေပေါ့နော်အကြမ်းဖက်စစ်ကောင်စီမင်းတို့ကိုဘာရွယ်ချက်နဲ့ရှေ့တန်းကိုလွတ်တာလဲနောက်မင်းတို့ဘယ်လိုမျိုးလဲဆိုတော့အကုန်လုံးကအရှင်ဖမ်းမိစုပြီးဆိုလို့ရှိရင်တသိအခိုင်မှာအချက်လက်တွေအကုန်ပြောပြီလေဘယ်လိုရွယ်ချက်နဲ့သူတို့ကိုရှေ့တန်းလွတ်တယ်ဆိုတဲ့အကြောင်းဘယ်လိုပုံစံမျိုးတွေနဲ့ရှေ့တန်းလွတ်တယ်ဆိုတဲ့အကြောင်းနောက်ပြီးမှသူတို့ကိုမူရင်းစည်းဝါးတွေကိုအတင်းသုံးခန်းပြီးတော့မှရှေ့တန်းလွတ်တယ်ဆိုတဲ့အကြောင်းလေအများကြီးမေးလို့ရတာပေါ့တတိယခိုင်မာရင်အများကြီးပဲနောက်တော့မှဘသူတွေပတ်တတ်နေတယ်နောက်ွက်မှာဘသူတွေဟာလဲဆိုတော့အဲ့လိုအချက်လက်တွေကလည်းအများကြီးပဲနောက်လက်နက်တွေကိုလည်းကျွန်တော်တို့တွေကတည်တည်ချာချာပြည်သူလူထုကစုဆောင်းလာတယ်အဲ့တော့ဟိုလက်နက်လည်းပြည်သူလူထုကဝယ်တဲ့နေရာမှာလည်းအများကြီးပဲနောက်အကြမ်းစစ်ကောင်စီရဲ့ဒီစစ်ရှုံးတဲ့အခါမှာလည်းကျွန်တော်တို့လက်နက်တွေအများကြီးကိုတည်းပြန်သိမ်းပြန်လည်လာဆိုတော့ပြည်သူလက်ထဲမှာကအခုအပွင့်လေဆုံးပြောမယ်ဆိုလို့ရှိရင်50ရာခိုင်နှုန်းနီးပါးလောက်ကလက်နက်ရှိလာအမှန်တိုင်းပြောပြတယ်50ရာခိုင်နှုန်း90ရာခိုင်နှုန်းမြန်မာနိုင်ငံတနိုင်ငံလုံးရဲ့အတိုင်းအတာနဲ့ဆို90ရာခိုင်နှုန်းဆိုရှေးလျှောက်ကပြည်သူရဲ့လက်ထက်မှာလက်နက်ပဲလာတော့မှာပြည်သူလူထုရဲ့လက်ထက်မှာအ ਨੇ ဆုံးကပစ္စတိုရှိမယ်နော်စနိုက်ပါရှိမယ်စနိုက်ပါကင်တဲ့ကောင်တွေလည်းအများကြီးပဲဖြစ်လာပြီဆိုတော့ပစ္စတိုရှိမယ်စနိုက်ပါရှိမယ်ဆိုတော့ဘာကြောင့်လဲပြည်သူလူထုမှာဒီလက်နက်ကိုကင်တဲ့အခါမှာစီမင်းစည်းကမ်းနဲ့ကင်တယ်နော်ဥပဒေတစ်ခုနဲ့ကင်တယ်နော်အဲ့တော့ကျွန်တော်တို့ပြန်ကြည့်ပါပြည်သူလူထုကဘာကြောင့်လက်နက်ကင်တယ်လဲဘလို့ရွယ်ချက်နဲ့ကင်တယ်လေဘလို့ပုံစံနဲ့ကင်တယ်လေဆိုတဲ့အခါမှာဒါပြည်သူလူထုမှာရွယ်ချက်ရှိတယ်ပြည်သူလူထုရဲ့အတအိုးအိမ်စီစဉ်ကိုဒီအကြမ်းဖက်စစ်ကောင်စီတည်ဖျက်ဆီးခဲ့တယ်အခုမှအကြမ်းဖက်စစ်ကောင်စီကထားပြီးတော့မှငိမ့်ချင်းယူဖို့ဘာဖို့ညာဖို့ဆိုပြီးထားအော်တာလေအစတော့ကသူတို့ဘလောက်ဒီမှာရွယ်ဆန်ခဲ့တယ်လေနော်ထောင်တွေကိုခါတယ်လူစိုးလူမိုက်တွေကိုလွတ်တယ်ရန်ကုန်မြို့မှာဆိုလို့ရှိရင်ပြည်သူတွေတညာလုံးမအဲ့ရဘူးထောင်တွေကလူစိုးလူမိုက်တွေကမြေနီကုန်းမှာမှုေနောက်လိုက်ဒီတာမွေမှာမှွေနောက်လိုက်အင်းစိမ်မှာမှွေနောက်လိုက်အကုန်လုံးကိုသူတို့မှွေနောက်ခဲ့ကြတယ်ထောင်စုအောင်လုပ်တယ်အမျိုးမျိုးပြည်သူလူထုကိုဒုက္ခမျိုးစုံသူတို့ပေးခဲ့တယ်တိုင်းပြည်မငြိမ်းချမ်းအောင်သူတို့စီစဉ်ခဲ့တယ်နော်ပြီးလို့ရှိရင်ဒီအပေါ် drone တွေပေါ်ကနေဘာအမှုတွေလဲမသိဘူးသူတို့ချခဲ့တယ်အဲ့လိုမျိုးတွေပေါ့နော်ပြည်သူလူထုကိုသူတို့တွေဒီအများကြီးဒုက္ခပေးတယ်နောက်ပြည်သူလူထုညာအိတ်နေတဲ့အချိန်တွေမှာပြည်သူလူထုပိုင်ဆိုင်တဲ့အဖိုးတန်ကားတွေကိုမှန်တွေကိုရိုက်ခွဲခဲ့ကြတယ်နောက်ပြည်သူလူထုရဲ့အိမ်တကားတွေကိုဖျက်အိမ်တွေကိုဝင်ပြီးလို့ရှိရင်ပြည်သူလူထုကိုတချို့ဆိုလို့ရှိရင်တတ်ဖြတ်ခဲ့ကြတယ်ကျွန်တော်တို့လူငယ်တွေဆိုလို့ရှိရင်စဉ်းစားတာအော်အဲ့တော့ဒီလိုမျိုးပေါ့နော်ပြည်သူလူထုရဲ့အရှင်းမှာပြည်သူလူထုကိုညှဉ်းပန်းနှိပ်စက်ခဲ့တဲ့အရာကိုပြည်သူလူထုကမေ့နိုင်မလားမမေ့ဘူးမြန်မာနိုင်ငံမှာလူဦးတော်လိုင်းမှာဇွဲရှိရှိနဲ့နိုင်ငံကြီးမှာတတ်တမ်းအကြဆုံးကမြန်မာပြည်သူပြည်သားတွေဖြစ်နေတယ်လုံးဝမမေ့တာပုံမှန်အခုတော်လိုင်းဆိုလို့ရှိရင်ဒီရန်ကုန်မှာဘုံခွဲတယ်မလားလန့်တာတော့မလန့်တော့ဘူးဒါပေမဲ့ဒါတော်လန်ကြီးဆိုတာပြည်သူလူထုကသဘောပေါက်နေတယ်အဲ့တော့နိုင်ငံကြီးမတည်ငြိမ်တဲ့ဂျားနေကားကိုပြည်သူလူထုကသဘောပေါက်တယ်တည်တည်ငြိမ်ငြိမ်တဲ့ဒီအကြမ်းဖက်စစ်ကောင်စီကိုသူအေးအေးနဲ့တရားပြန်စီရင်နေတာတရားပြန်စီရင်ပြီးပြန်ကင်သွားတာတဖြည်းဖြည်းနဲ့ပြီးတော့အခုအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဗန်ကြီးက black list တွေဖြစ်တာကြာပြီကမ္ဘာဗန်ကလည်းအတိမတ်မပြုတ်တာနော်ဒီအကြမ်းဖက်စစ်ကောင်စီကိုကျွန်တော်တို့ကမေးချင်တာတကွပါလဲဆိုလို့ချင်းသူဒီအခုငိမ့်ချိုင်းသူတောင်းလာတယ်မလားငိမ့်ချိုင်းလာလို့လို့ကဲအကြမ်းဖက်စစ်ကောင်စီကသူအာဏာသိမ်းမယ်ဆိုတော့ဟာမျိုးသူကလုတဲ့အခါမှာတိုင်းနာတပ်တွေကိုသူအကြောင်းကြားသလားကျွန်တော်ဒီ NLD အစိုးရရဲ့ဒီလုပ်ပုံလုပ်နည်းတွေကိုကျွန်တော်သဘောမကျပါဘူးသဘောမကျတဲ့အတွက်ကြောင့်ကျွန်တော်အာဏာသိမ်းဖို့အတွက်စီစဉ်ရှိပါတယ်တိုင်းနာတပ်တွေကိုအဲ့တော့ကသူတိုင်မင်းသလားလုံးဝသူမတိုင်မင်းဘူးပြည်သူလူထုကိုသူတိုင်မင်းလားမတိုင်မင်းဘူးเนาะအဲ့တော့တိုင်းနာတက်တွေကိုလည်းသူမတိုင်မင်းဘူးပြည်သူလူထုကိုလည်းမတိုင်ဘူးနောက်ဆုံးသူကတရုတ်ကွန်မြူနစ်အားကိုးနဲ့ရုရှားအားကိုးနဲ့ဘာလုပ်လိုက်လဲငါဒီငါအာဏာသိမ်းမယ်เนาะငါရဲ့နောက်ွယ်မှာဒီဒါပြည်သူလူထုမရှိလဲကိစ္စမရှိဘူးเนาะငါရဲ့နောက်ွယ်မှာဒီဒီတရုတ်ကွန်မြူနစ်ရှိမယ်ဒီရုရှားကွန်မြူနစ်ရှိမယ်โอเคပဲငါချမယ်ကွာเนาะဒီအာဆီယံမှာဆိုလို့ရှိရင်လည်းငါတို့ရဲ့ဒီအာနာရှင်အတန်းကိုင်းနေရှိတာပဲကွာဆိုပြီးတော့မှမျက်လုံးစုံမှိတ်ပြီးတော့မှသူက
ငါတို့နိုင်မှာတေးကြတယ်ပေါ့နော်ဘလို့နီးနေပဲဖြစ်ဖြစ်ငါတို့နိုင်မှာတေးကြတယ်ဆိုတော့အကြမ်းမဲ့စစ်ကောင်စီကနေပါမှာအဲ့လိုမျိုးအာဏာကောက်သိမ်းလိုက်တာနောက်ပြီးတော့မှငါရဲ့လက်အောက်မှာရှိနေတဲ့လူတွေကဒီအောက်ခြေမှာရှိနေတဲ့စစ်သားတွေကဘာအတွေးခေါ်အုံတော့မှမရှိပါဘူးတိုက်ဆိုသူတို့တိုက်ရမှာပဲရှည်တန်းသွားဆိုသွားမှာပဲအဲ့တော့ငါတို့လက်ခုပ်ထဲကရေတွေကိုငါတို့ကရှည်တန်းကိုဒီလိုပဲလွတ်မှာပဲငါတို့မိသားစုတည်တာမဟုတ်ငါသားတည်တာမဟုတ်မင်းအောင်လိုင်ဆိုလို့ရှင်မင်းအောင်လိုင်သူ့သားတည်တာမဟုတ်ဘူးသူ့သမီးတည်တာမဟုတ်ဘူးဒီစစ်သားတွေတည်ရတာဒီစစ်သားတွေဆိုတာသူတို့အတွက်ကတမုံမထားဘူးမင်းတို့စစ်တဲဝင်လာတာတည်ဘူးတော့ဝင်လာတာမလားအဲအဲ့လိုပဲတော်တော်ထားတာလေအဲ့တော့မင်းတို့တည်ရမှာပဲလေဆိုတဲ့ပုံစံမျိုးနဲ့သူကဆက်ဆန်းတာလူသားဆန်တဲ့စိတ်တက်ကိုသူ့ရဲ့လက်အောက်ငယ်သားတွေပေါ်မှာလုံးဝမထားဘူးနော်မင်းတို့တည်ဘူးစစ်တဲဝင်လာလေအဲ့တော့ဒီတီလောင်းကိုမင်းတို့ကသွားငါတို့တော့မသွားဘူးငါတို့ကတော့အာနာရှင်ကြီးအာနာယူမှာပဲဥစ္စာယူမှာပဲအဲ့ဒီအတိုင်းပဲသူတို့ကဆက်သွားတယ်အဲ့တော့အချိန်ကြာလာတဲ့အခါကျတော့ဘသူတွေတည်လဲအသေးခေါ်မရှိတဲ့စဉ်းစားညာမရှိတဲ့သူတို့ရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေရဲ့ရပဲဟိုရှည်တန်းမှာအကြအဆုံးများလာတယ်နော်ဒီအကြမတ်စစ်ကောင်စီတွေကတော့ရှည်တန်းလည်းမသွားရဘူးကချင်ပြည်နယ်လည်းမသွားရဘူးကချင်ကရခိုင်ချင်းဗမာမော်ရခိုင်ရှမ်းချားတွေကိုသူတို့မသွားရဘူးနောက်ဆုံးသူတို့ဘာလုပ်လဲဆိုလို့ရှိရင်ဒီညှိနှိုင်းမှုတော်မှာဘယ်ကိုခေါ်လဲနေပြီးတော့လာခဲ့ပါဆိုပြီးခေါ်တယ်။ No အဲ့ဒါညှိချင်ရင်အစ်စ်မဟုတ်ဘူး။အဲ့ဒါဂျင်းနေကြီးပဲ။နော်။အဲ့တော့ရှေးလျှောက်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 ခင်ဗျားတို့အကြမ်းစစ်ကောင်စီဂျင်းထဲတဲ့ဒီဟာကွက်တွေအောက်မှာကျွန်တော်ပြည်သူလူထုကမရှိတော့ဘူး။သဘောပေါက်တယ်။နှစ်ပေါင်း80နီးပါးလောက်။အဲ့တော့88တောင်ခင်ဗျားတို့အကြမ်းစစ်ကောင်စီဘယ်လိုမျိုးဒါလုတ်ခဲ့တယ်လဲ။နော်။နောက်ပြီးတော့မှဒီရှိပါရောင်တော်လိုင်းကြီးမှာခင်ဗျားတို့ဘယ်လိုမျိုးလုပ်ခဲ့တလဲเนาะအဲ့တော့သဘောပေါက်တယ်အားလုံးကိုပြန်လှန်နေတာတမိုင်းမျိုးပြန်လှန်နေတာအခုမကြခင်မှာလည်းခင်ဗျားတို့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေအားလုံးကိုပြည်သူကလေလံပြန်ပြစ်တော့မှာလေဒီ9လပိုင်းဆိုလို့ရှင်လေလံပြန်ပြစ်တော့မှာဆိုတော့ပြည်သူကပြန်သိမ်းတော့ပေါ့เนาะအခုအင်းရလန်းထဲမှာရှိနေတဲ့ဟာဆိုလို့ရှင်ခင်ဗျားတို့အကြမ်းမဆစ်ကောင်စီခင်ဗျားတို့ပိုင်နေဆိုတဲ့ပုံစံမျိုးခင်ဗျားတို့လုပ်တာခင်ဗျားတို့မပိုင်အောင်ဒါတွေအားလုံးကပြည်သူလူထုပိုင်တာပြည်သူလူထုပိုင်တဲ့ဟာကိုပြည်သူကတရားသောစစ်အနေနဲ့ပြန်ပြီးတော့မှလေလံပြန်ပြစ်မယ်ပြန်လဲပြီးတော့မှပြန်သိမ်းယူမယ်နော်အဲ့တော့တပြည်လုံးကပြန်သိမ်းယူမယ်တပြည်လုံးကိုပြည်သူလက်အောက်ထဲမှာပဲအကုန်လုံးပြန်ရအောင်လုပ်မယ်အခု PDF ကပြည်သူလူထုဘက်ကိုအဓိကအလုပ်လုပ်ပေးနေတယ်မြန်မာနိုင်ငံမှာ Federal Democratic Democracy ရှိပြီမလိုတော့ဘူးခင်ဗျားတို့အကြမ်းမဆစ်ကောင်စီလိုလားမလိုဘူးခင်ဗျားတို့အကြမ်းမဆစ်ကောင်စီမြန်မာနိုင်ငံထဲမှာထားရတာလေအပူပဲအခုခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကအခြေအနေတွေကိုပြောရမယ်ဆိုလို့ရှိရင် DSC မှာခင်ဗျားတို့ရှောက်မဲ့သူမရှိတော့ဘူးခင်ဗျားတို့ DSC မှာဗာလေရှောက်မဲ့သူမရှိတော့ခါပြက်တယ်ခင်ဗျားတို့ DSC အတိုင်းဝန်သွားကြည့်ရှောက်မဲ့သူရှိလားမရှိဘူးခင်ဗျားတို့ DSC မှာရှောက်မဲ့သူကမရှိတဲ့အတွက်ကြောင့်ခင်ဗျားတို့ဒီကခါပြက်တယ်နောက်ခင်ဗျားတို့နဲ့ပတ်သက်တဲ့အုပ်ချုပ်ရေးမှုတွေရှိသလားရက်ွက်အုပ်ချုပ်ရေးမှုတွေအခုဆိုပေးလိုက်တာပေးလိုက်တာအများကြီးပဲခင်ဗျားတို့အကြမ်းမဆစ်ကောင်စီထားတဲ့ရက်ွက်အုပ်ချုပ်ရေးမှုတွေဒီအခုဆိုလို့ရှင်ပေးသလားမမီးနဲ့အဲ့တော့ခင်ဗျားတို့ကခင်ဗျားတို့ရဲ့ရက်ွက်အုပ်ချုပ်ရေးမှုတွေတေးတာကိုလည်းခင်ဗျားတို့ကတေးပလိမ့်စီဒီကောင်နေကနေရယူတာကိုဒီကောင်နေနေရယူတာလေတေးပလိမ့်စီဘာမှသွားပြီးတော့မှငါတို့တွေဒီစဉ်းစားစရာမလိုတေးပလိမ့်စီဒါပဲလေခင်ဗျားတို့ကပေါ့ပေါ့တက်တက်ပဲတွေးတာလေနော်အဲ့တော့ခင်ဗျားတို့ဒီအုတ်ချုပ်ရည်မှုတွေကလည်းနောက်ဆိုလို့ရှိရင်နေရာမယူရဲတော့တေးသလားမမီးနဲ့နောက်လျှောက်တေးတယ်နော်ရွာရီရွာရီမှာဆိုလို့ရှိရင်လည်းတအုတ်ချုပ်ရည်မှုတွေအခုဆိုလို့ရှိရင်နေရာမယူရဲတော့ပြီးတော့ဒီကျွန်တော်တို့ပြည်သူလူထုကရှင်းတဲ့အခါမှာဘဲကိုခေါ်တာမင်းလားကွာအုတ်ချုပ်ရည်မှုမင်းလားကွာမြန်မာနိုင်ငံကိုအုတ်ချုပ်နေတာမင်းလားကွာနော်ဒီရက်ကြီးရောက်ကိုအုတ်ချုပ်နေတာတခါလဲရှင်းပလိုက်တယ်ပြီးတော့မှအခုနောက်ပိုင်းမှာပြည်သူလူထုကဒီအုတ်ချုပ်ရည်မှုတွေကိုရှင်းတဲ့အခါမှာဗီဒီယိုကလစ်ကောင်းကောင်းရိုက်ပလိုက်တယ်ရပ်ပလိုက်တယ်ဆိုတဲ့အခါကျတော့ကျန်တဲ့အုတ်ချုပ်ရည်မှုတွေမအုတ်ချုပ်ရဲတော့ဘူးလीကြောက်သွားပြီမင်းလောက်ကအုတ်ချုပ်ရည်မှုဆိုပါမှအဲ့လိုပြောပြီးတော့တခါလေးကိုရှင်းပလိုက်တာသူတို့ဘလို့ရှင်းနေဆိုတာအစားဗီဒီယိုလေးရိုက်ပြီးတော့လူမှုကွန်ရက်ပေါ်ကိုရအောင်ကိုတင်ပေးတယ်အဲ့တော့တင်ပေးတဲ့အခါကျတော့ကျန်တဲ့အုတ်ချုပ်ရည်မှုတွေအားလုံးကဘာတွေဖြစ်ကုန်လဲဆိုလို့ရှင်ရှောင်ပြေးကုန်ပြီပေါ့နော်ရှောင်ပြေးကုန်ပြီအကောလုံးအဲ့တော့ခင်ဗျားတို့တော့မသိဘူးအခုဒီအချိန်မှာဆိုလို့ရှင်သူတို့ ਨੇ ပတ်သက်ပြီးတော့မှသားသမီးတွေဆိုလို့ရှိရင်မြန်မာနိုင်ငံမှာပညာသင်ကြားဖို့အတွက်ကိုသူတို့အရန်ခက်ခဲနေကြတယ်။ပညာသင်ကြားဖို့အတွက်ကိုသူတို့အရန်ခက်ခဲတဲ့အခါကျတော့အိန္ဒိယချင်းနိုင်ငံကိုထွက်ပြေးလာတဲ့သူတွေအများကြီး။နော်။အိန္ဒိယချင်းနိုင်ငံကိုထွက်ပြေးလာတဲ့သူတွေဒုနဲ့ဒီ။ပြီးလို့ရှိရင်သူတို့အိန္ဒိယချင်းကိုထွက်ပြေးလာတဲ့အခါမှာထိုင်းနိုင်ငံကလည်းဒီမိုမျိုးလေကွယ်။အဲ့တော့ဒီမိုကရေစီဘက်တော်သားတွေစုဝေးတဲ့နေရာဖြစ်တဲ့အခါကျတော့သူတို့မှခိုးချောင်ခိုးဝက်လာနေရတယ်။အတမပီးရဲ့
เนาะอัตมาปิยะตรุดีเนี่ยมาနေเลยสว่าอัตมาปิยะไอ้လိုမျိုးလေးเนี่ยตรุริยาบาเลยคู่จองคู่วะเนี่ยบวชฤကိုရှင်းတမ်းပြီးနေထိုင်နေอ่ะအဲ့ဒါမျိုးအဲ့တော့ဟိုပြောချင်တာဘာလဲဆိုလို့ရှိရင်ပြောချင်တာအပွင့်လဲဆိုပြောပြမယ်ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီအမျိုးဘာသာသာသနာကိုခူတုံးလို့လှုပ်ရှားခဲ့တာဒီခိတ်ကုန်သွားပြီเนาะအမျိုးဘာသာသာသနာဆိုပြီးတော့မှခင်ဗျားတို့ရေးဒီနာမည်တက်တယ်ဒါမဲ့အမျိုးဘာသာသာသနာကိုခင်ဗျားတို့ဒီတတ်မှုထားခဲ့သလားလုံးဝတတ်မှုမထားခဲ့အမျိုးဘာသာသာသနာကိုခင်ဗျားတို့ဘုံကြီးအဝတ်ဆိုလို့ရှိရင်အဲ့ဒီဘုံကြီးဝတ်ဆိုတာဘုံကြီးเจ้าမှာတင်းတင်းတဲတဲလေးဖြစ်နေရမယ်ဟာတွေကိုခင်ဗျားတို့ရေးဒီအလွဲသုံးစားလုပ်ခဲ့နောက်ခင်ဗျားတို့အကြမ်းစစ်ကောင်စီဒီအမျိုးဘာသာသာသနာဘုံကြီးအဝတ်စားတွေကိုဝတ်တဲ့ကောင်တွေကနေနောက်ဆုံးပြုမယ်လည်းလည်းပြောမယ်ဆိုအွန်လိုင်းမှာအောကားတောင်ထွက်လာအောကားတောင်ထွက်လာဖုန်ကြီးအဝတ်ကြီးတွေကိုမလွဲမရှောင်ပဲနဲ့ခင်ဗျားတို့ပဲနော်ခင်ဗျားတို့ပဲဒီဖုန်ကြီးအဝတ်ကိုတလွဲတုံးခဲ့တာနော်ခင်ဗျားတို့အကြမ်းမဲ့စက်ကောင်စီဘက်ကအမျိုးဘာသာတာနာအော်တဲ့ကောင်တွေပဲနော်ပြီးလို့ရှိရင်အဲ့လိုအော်တဲ့ကောင်တွေကသူတို့မရင်ငယ်တွေနဲ့အောကားရိုက်တဲ့ဟာတွေလူမှုကွန်ရက်ပေါ်မှာတင်တယ်နော် Twitter မှာသူတို့တင်တယ်ပြီးလို့ရှိရင်အင်တာနက်မှာသူတို့တင်တယ်အများကြီးပဲတက်လာဟုတ်ပြီလားအဲ့တော့ခင်ဗျားတို့အမျိုးဘာသာတာနာဆိုတာလေခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကနေလို့မှချင်းထဲတဲ့ကောင်တွေပဲဟုတ်ပြီလားအဲ့တော့ခင်ဗျားတို့တွေဒီအလွဲသုံးစားလုပ်ခဲ့တဲ့အရာတွေကြောင့်ဗုဒ္ဓဘာသာတာသနာတော်ဒီလေညှို့နှံ့ခဲ့ရနောက်ပြီးတော့အခုခင်ဗျားတို့အကြမ်းစစ်ကောင်စီဒီရွှေတကုံစီရီတော်ကိုလေခင်ဗျားတို့ဂျင်းလောက်ထားတယ်ကဲဘယ်မှာလဲဟိုရွှေတကုံစီရီတော်ကနေပြီးတော့မှခင်ဗျားတို့တွေဒီယူထားတဲ့ပတ်စံနေခင်ဗျားတို့ဆက်တယ်ဆိုတာကျွန်တော်တို့မကြောက်ဘူးသေးဘူးเนาะအခုအာဏာသိမ်းတယ်ခင်ဗျားတို့အဲဒီရွှေတကုံကနေပြီးတော့မှခင်ဗျားတို့ယူချင်တိုင်းယူတယ်ရွှေပြားတွေခွာချင်တိုင်းခွာတယ်လုတ်တယ်ဒီအရာတွေနဲ့ပတ်သက်ပြီးခင်ဗျားတို့ပြန်ဆက်တယ်ပြန်ပြီးတော့မှပြီးတယ်ဆိုတာဘယ်မှလည်းမရှိဘူးအဲ့တော့ဘယ်မှလည်းအမျိုးဘာသာတာသနာတာမှုထားမှုတွေခင်ဗျားတို့အကြမ်းမစစ်ကောင်းစီဟင်ဘယ်မှာတော့လို့နော်အဲ့တော့ခင်ဗျားတို့တွေဒီဘယ်မှလဲအခါလဲမှတ်တာနော်အဲ့တော့အမျိုးဘာသာတာနာဆိုပြီးတော့မှခင်ဗျားတို့អော်နေတဲ့កောင်တွေအားလုံးခင်ဗျားတို့မရှက်ဘူးလားခင်ဗျားတို့အဲ့လိုအမျိုးဘာသာတာနာអော်နေတဲ့កောင်တွေကဩဃတွေထွက်လာတယ်ဩဃတွေထွက်လာတယ်နော်ဩဃတွေထွက်တယ်ခင်ဗျားတို့မရင်ငယ်တွေနဲ့ပြင်မာတဲ့ဟာတွေလူမှုကွန်ရက်ပေါ်မှာပေါ်ထွက်လာတယ်ဟုတ်ပြီလားအဲဒါကျွန်တော်ပြောတဲ့ခါမှာအစဲတစ်လုံးမှမပါဘူးဒီလိုမျိုးလေးပဲရင်ရင်ကြည်ကြည်လေးနဲ့ပဲကျွန်တော်ရှင်းပြတာခင်ဗျားတို့အကြမ်းစစ်ကောင်စီတွေဘက်ကកောင်တွေအခု comment လာပြီးတဲ့កောင်တွေခင်ဗျားတို့ပြန်လည်ပြီးဖြည့်ရှင်းခြင်းတယ်ဆိုလို့ရှိရင်ကျွန်တော်လိုမျိုးတိတိကျကျလေးသုံးသပ်ပြီးတော့မှဖြည့်ရှင်းပြအောက်မှာ comment လေးတွေလာဆဲတာတွေဟာအဲ့ဒါအဆင့်တန်းမရှိဘူးမရှိဘူးနောက်ခင်ဗျားတို့အောက်မှာလာရေးတဲ့ဟာတွေအားလုံးကအဆင့်တန်းမရှိဘူးဖြည့်ရှင်းခြင်းလို့ရှိရင်ခင်ဗျားတို့အကြောင်းအရာအတိအကျကြီးကျကျနဲ့ခင်ဗျားတို့ဖြည့်ရှင်းနိုင်အောင်ကြိုးစားနော်ဖြည့်ရှင်းနိုင်အောင်ကြိုးစားဟုတ်ပြီလားအဲ့တော့ခင်ဗျားတို့ဖြည့်ရှင်းခြင်းတယ်ဆိုလို့ရှိရင်အဲခင်ဗျားတို့တိတိကျကျအကြောင်းအရာတိတိကျကျနဲ့ဖြည့်ရှင်းပြအဲခင်ဗျားတို့တွေဒီအမျိုးဘာသာသာသနာကိုခင်ဗျားတို့တွေဒီအလွဲသုံးစားလုပ်ခဲ့တယ်ဘာသာသာသနာတော်ကိုညှို့လွှဲအောင်ခင်ဗျားတို့လုပ်ခဲ့တယ်နော်ဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံမှာလူတက်မှုကိုပထမဦးဆုံးစပြီးတော့ကျူးလွန်ခဲ့တာဘယ်အဖွဲ့အစည်းလဲမြန်မာနိုင်ငံမှာလူတက်မှုကိုအခုကျွန်တော်ရဲ့ live ထဲမှာဝင်ဟောင်နေတဲ့ကောင်တွေပေါ့နော်နှွေဦးတော်လန်ကြီးမှာပေါ့လူတက်မှုကိုဘယ်အဖွဲ့အစည်းကစပြီးပထမဦးဆုံးကျူးလွန်တာလဲအဲ့ဒါခင်ဗျားတို့သိလားကဲမတ်မြတွတ်တွတ်ခိုင်ကိုဘယ်အဖွဲ့အစည်းကအရင်ဆုံးတက်ခဲ့တာလဲနှွေဦးတော်လန်ကြီးမှာဘယ်အဖွဲ့အစည်းကတက်ခဲ့လဲရိုးရိုးသားသားနဲ့ပြည်သူလူထုကဒိုးရီအော်တယ်ဗျာဆန္ဒပြတယ်ဗျာဘာလက်နဲ့မှမကန်ဘူးဗျာဒါပေမဲ့ဘဲအဖွဲ့စည်းကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘဲအဖွဲ့စည်းတွေကမတ်မြတော့တွဲခိုင်ကိုပထမဦးဆုံးတက်ခဲ့တာဘဲအဖွဲ့စည်းလဲခင်ဗျားတို့တွေဒီတစ္ဆာရေတောက်ပြီးတော့မှပြောရဲတယ်ကြိမ်ဆိုပြီးပြောရဲတယ်ဆိုတဲ့ကောင် comment ဝင်လာရဲ့ကျွန်တော်မင်းမယ်ကျွန်တော်မင်းမယ်မတ်မြတော့တွဲခိုင်ကိုຫນွေဦးတော်လည်းအိမ်မှာဘဲအဖွဲ့စည်းကပထမဦးဆုံးတက်ခဲ့တာຫນွေဦးတော်လည်းအိမ်မှာပထမဦးဆုံးတော့လူသက်သမားကဘဲအဖွဲ့စည်းလဲကဲစမယ်လေຫນွေဦးတော်လိုင်းမှာဘယ်အဖွဲ့အစည်းကမမြတွဲခိုင်ကိုတတ်ခဲ့တာလဲ
เนาะဟုတ်ပြီလားဘယ်အဖွဲ့အစည်းကမမတော်တော်ခံကိုစပြီးတော့မှတတ်ခဲ့တာလဲကျွန်တော်တတိရှင်ခင်ဗျားတို့ဝင်ဖြေမရောက်လိုက်သွားခေါ်ပြီးတော့မှဖြေခိုင်းစိုးဝင်းအောင်သွားခေါ်ပြီးတော့မှဖြေခိုင်းခင်ဗျားတို့အကြမ်းမတ်စစ်ကောင်စီဘက်ကအုပ်စုတွေတစ်စုလုံးသွားခေါ်ပြီးဖြေခိုင်းအမှန်တရားကိုလိန်ညာပြီးဖုံးကွယ်ဖို့လာမကြိုးစားနဲ့မမတော်တော်ခံကိုဘယ်အဖွဲ့အစည်းကစတတ်ခဲ့တာလဲမြန်မာနိုင်ငံမှာຫນွေဦးတော်လိုင်းမှာဘယ်အဖွဲ့အစည်းကလူစတတ်ခဲ့တာလဲမြန်မာနိုင်ငံမှာဘယ်အဖွဲ့အစည်းကစပြီးတော့မှလူစတတ်ခဲ့တာလဲမမတော်တော်ခံကိုဘယ်အဖွဲ့အစည်းကစတတ်ခဲ့တာလဲဟင်တော့ခေါ်လိမင်းအောင်လိုင်းတော့ခေါ်လိုက်စိုးဝင်းတော့ခေါ်လိုက်ပြည်ရေးတော့ခေါ်လိုက်မင်းတို့အကြမ်းမတ်စစ်ကောင်စီအုပ်စုတစ်စုလုံးခေါ်ခဲ့မေးခွန်းမေးမယ်မင်းတို့ကလူတက်သမားတွေပါဘာညာဆိုပြီးမင်းတို့ကလာပြီးတော့စကလုံးအောက်မှာ comment တွေပါလာပြောမှမင်းတို့ကမန်းနေဆိုတော့ငါတို့လည်းမေးပြရတာပေါ့မြန်မာနိုင်ငံမှာလူဦးတော်လိုင်းမှာဘယ်အဖွဲ့အစည်းကစပြီးတော့မှမမတွဲခိုင်ကိုစတတ်တာလဲဆိုလို့ရှိရင်ခမားတို့ရဲတပ်ဖွဲ့ကစတတ်တာနေပြီးတော့မှစပြီးတော့မှအဲ့ဒီဖြစ်စဉ်ကမမတွဲခိုင်ကိုတတ်တာဒီရဲအဖွဲ့ဖြစ်ပါတယ်ခမားတို့အကြမ်းစစ်ကောင်စီဘက်ပြည်သူကိုရဲရဲဆက်ဆက်တတ်ခဲ့တာခမားတို့အဲ့ဒီကနေစပြီးတော့မှခင်ဗျားတို့တွေဒီလက်ရက်ဆက်ရက်ဖြစ်ပြီးတော့မှလူငယ်တွေမျိုးဆက်တဲ့လူငယ်တွေကိုအားလုံးကိုခင်ဗျားတို့တတ်ခဲ့တာတောက်လျှောက်အဲ့တော့လူငယ်တွေကဘာမှမပြောသေးဘူးအေးအခုလူငယ်တွေကဆန္ဒမပြတော့ဘူးမင်းတို့ကိုလက်နဲ့နဲ့ပဲပြန်တော့ပြန်နေပြီမင်းတို့ကိုလက်နဲ့နဲ့ပြန်အနိုင်ယူမှာမျိုးဆက်တဲ့လူငယ်တွေအကုန်လက်နဲ့ကင်ပဲမင်းတို့ DSA တွေမဝင်ဘူးမင်းတို့စစ်တပ်တွေမဝင်ဘူးမင်းတို့အကြမ်းဆက်ကောင်စီတွေဘက်ကလုံးဝမဝင်ဘူးဘယ်သူမှမဝင်ဘူးလက်နက်ကင်နေပြည်သူလူထုကိုကာကွယ်မယ်ပြည်သူလူထုတရားဝင်အစိုးရအန်ယူဂျီရဲ့လက်အောက်မှာသွားမယ်ပြီးလို့ရှိရင်မင်းတို့ကိုလက်နက်နဲ့ပြန်အနိုင်ယူမယ်ဒါပဲမင်းတို့ကလက်နက်ကင်လမ်းစဉ်ကိုရွေးချယ်ခဲ့တာလေမင်းတို့ကငါတို့လက်နက်ကင်နေအေးရတယ်ငါတို့လက်နက်မကင်ခဲ့ဘူးအစားတော့ငါတို့ဆန္ဒပြခဲ့တယ်ဒါပေမဲ့မင်းတို့အဲ့ဒီဆန္ဒရိုးရိုးရှင်းရှင်းဆန္ဒပြနေတဲ့ဟာကိုမင်းတို့ကလူစကားနားမလဲမင်းတို့လက်နဲ့ကင်ပြီးအနိုင်ချင်းပြီးအာနာလာတိုင်းမင်းတို့အခုမင်းအောင်လိုင်းအာနာရလားမင်းတို့မင်းအောင်လိုင်းအာနာရသလားအာမေးမယ်မင်းအောင်လိုင်းအာနာရသလားစိုးဝင်းအာနာရသလားမင်းတို့အကြမ်းမဆစ်ကောင်စီအဖွဲ့တွေအားလုံးအာနာရသလားအာနာရတဲ့အချက်လက်တစ်ခုလောက်ရှိရင်ပြစမ်းပါဘယ်လိုမျိုးအချက်လက်ကအာနာရတာလဲဘယ်လိုပုံစံအာနာရလဲမင်းတို့အာနာမရဘူးအန်ဒီ NMD အုပ်ချုပ်တာရပ်ပေါင်း100နောက်ပိုင်းမှာနိုင်ငံခြား environment တွေဝင်လာတယ်နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေဝင်လာတယ်။စီမံကိန်းတွေဆွဲတယ်။ရက်တရာပြီးလို့ရှိရင်တောက်လျှောက်တောက်လျှောက်ပြီးလို့ရှိရင်နှစ်နှစ်မြောက်မှာနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေတောက်လျှောက်ဝင်လာတာ။မင်းတို့အကြမ်းဖက်စစ်ကောင်စီဘယ်နေရာလေးမှာအာဏာရတာလဲ။ဘယ်နေရာလေးမှာသူကနိုင်ငံတော်ကိုအုပ်ချုပ်တာလဲ။အခုဆိုလို့ရှိရင်မင်းတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတွေကိုဘယ်နိုင်ငံမှာလာပြီးတော့မှ invite လာမလုပ်တော့ဘူး။ပူပေါင်းမှုတော့မှမရင်းနှီးမမြုပ်နှံတော့ဘူး။ပူပေါင်းပြီးတော့မှလည်းမင်းတို့နဲ့တူမပူပေါင်းဘာဖြစ်လို့လဲဆိုလို့ရှိရင်ကမ္ဘာကုန်သွယ်ရေးဌာနကမင်းတို့ဒီအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကို remake ရှိတယ်ခဏခဏတစ္ဆာဖောက်တယ်ခဏခဏတစ္ဆာဖောက်တဲ့မင်းတို့အကြမ်းမတ်စစ်ကောင်စီအဖွဲ့အစည်းကိုကမ္ဘာကုန်သွယ်ရေးများအသင်းကမှီနီတောင်းလိုက်ပြီမှီနီတောင်းဆိုတာလုံးဝကိုဒီလိုမျိုးဒီအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှသွားပြီးတော့မပတ်သက်ပါနဲ့သွားပြီးတော့မှစာချုပ်တွေမချုပ်မိပါစေနဲ့ဘာဖြစ်လို့ဆိုတစ္ဆာဖောက်လို့တစ္ဆာဖောက်လို့အလုတ်လုတ်လို့မရတစ္ဆာဖောက်တယ်အဲ့တော့ကဘာကြီးနဲ့မင်းတို့ကအလုတ်လုတ်လို့မရမင်းတို့ကလူအုံနောက်မရှိဘူးလေလူအတွေးကောမရှိဘူးလူအဆင့်တန်းမရှိတဲ့အတွက်ကြောင့်လူအုံနောက်မရှိဘူးလူအဆင့်တန်းမရှိတဲ့အတွက်ကြောင့်မင်းတို့နဲ့ကဘာကြီးနဲ့တွားပြီးအလုတ်လုတ်လို့မရအဲ့တော့ကျွန်တော်ရဲ့ live ကိုကလန်ကဆန်လာရေးနေတဲ့လူတွေအားလုံးကခင်ဗျားတို့ဒီမြန်မာနိုင်ငံရေးကိုခင်ဗျားတို့ကောင်းကောင်းနားမလဲသေးဘူးနားမလဲသေးဘူးခင်ဗျားတို့စိတ်ထဲမှာချိန်နေဟာပေါ့ကျွန်တော်တိုက်ခတ်လို့ရတယ်ဆိုတော့အတွေးခေါ်လောင်းနဲ့ခင်ဗျားတို့အောက်မှာ comment လိုက်ရတာအဲ့ဒီအရာတွေကိုကျွန်တော်တို့ကကြည့်ပြီးတော့မှဒေါသတွေထွက်စရာလည်းမလိုဘူးခင်ဗျားတို့အဆင့်ရဒီလောက်ပဲရှိရဲဆိုတော့ခင်ဗျားတို့အတွေးခေါ်ဒီလောက်ပဲရှိရဲဆိုတော့ခင်ဗျားတို့လာပြတာကျွန်တော်တို့ကလည်းခင်ဗျားတို့ comment ရေးနေတဲ့အရာတွေပေါ်မှာယဉ်ခုံသွားတာတစ်စမ်းမှမရှိဘူးကျွန်တော်တို့ဆိုဒီမှာ
ကိုနဲ့မပတ်သက်တဲ့မဆိုင်တဲ့ page တွေဆိုရင်ဝင်အောင်မကြည့်ဘူးခင်ဗျားတို့အကြမ်းမဆက်ကောင်စီကကိုနဲ့မဆိုင်တဲ့ page တွေလည်းဝင်ကြည့်တယ်ပြီးလို့ရှိရင် comment တွေရှောက်ရေးပြီးလို့ရှိရင်ထင်အောင်ထင်ငါတွေ comment တွေရှောက်ရေးပြီးတော့မှခင်ဗျားတို့တွေအားလုံးကလုတ်တယ်နော်အဲ့တော့ဟိုခင်ဗျားတို့အကြမ်းမဆက်ကောင်စီဘက်ကအတွေးခေါ်တွေကအဲ့ဒါပဲနောက်ပြီးတော့ခင်ဗျားတို့လာပြီးတော့ဒီကျွန်တော်တွေထဲမှာလာပြီးတော့ဝင်ဟောင်းတာလက်ချူးကြီးလို့ရတယ်၄-၅កောင်ပဲရှိတယ်၄-၅កောင်ခင်ဗျားတို့ဝင်ဟောင်းနေတဲ့កောင်ကြီးက၄-၅កောင်ဟုတ်ပြီလား၄-၅កောင်ပဲရှိတယ်အဲ့ဒီ၄-၅កောင်ကစွတ်တီးလန်လေးလာလုပ်ပြီးပြတာနော်စွတ်တီးလန်လေးပေါ့နော်ခက်ဆော့ဆွာလေးခင်ဗျားတို့လာလုပ်ပြတာနောက်ပြီးတော့မှကျွန်တော် live ကိုသူတို့လာပြီးတော့ follow ကန်လန်လာလုပ်နေကြတာဟုတ်ပြီလားအဲ့တော့ငါပြောပြမယ်ငါ live ကမင်းတို့မြောက်ဒီနဲ့မြမရုပ်မြင့်တန်ကြတဲ့အများကြီးအတိပဲရှိကြားလားမင်းတို့မြမရုပ်မြင့်တန်ကြမြောက်ဒီတဲ့မင်းတို့မြောက်ဒီနဲ့မြမရုပ်မြင့်တန်ကြသွားကြည့်လိုက်အစဲပေါင်းကတိမ့်ချီတယ်ဆဲတာမှအများကြီးပဲငါ့ live ထဲမှာမင်းတို့အကြမ်းမဆိတ်ကောင်စီ၄-၅ကောင်လာဆဲတာတော့ပဲရှိဟုတ်မင်းတို့မြောက်ဒီနဲ့မြမတန်တယ်နောက်ဒီစုံမဲလုံးတို့သတင်းစာရှင်းလင်းပွဲဆိုသွားကြည့်လိုက်ပြည်သူလူထုဝင်ဆဲတာဘွားတိလန်ကြီးပဲအများကြီးပဲငါ့ live မှာမင်းတို့အကြမ်းမဆက်ကောင်စီတွေဝင်ဆဲတာဒီလိုလက်ချိုးရည်လို့ရတယ်တင်းနဲ့၃၄ဆိုရည်လို့ရတယ်ဟုတ်ပါမင်းတို့အကြမ်းမဆက်စစ်ကောင်စီစော်မဲလုံးတို့ကိုဒသင်းစာရှင်းလင်းပွဲလုပ်တာတော့ကြီးလိုက်ဆဲကြတာဆဲကြတာဆဲကြတာတတိုင်းပြည်လုံးဝင်ဆဲတာလက်ချိုးရည်လို့မရအောင်ကြားလားနော်အဲ့ဒါလေးတွေနည်းနည်းလေးနားလေကိုယ့်အစင်းတန်းကိုနားလေပါအဲ့တော့ခင်ဗျားတို့အကြမ်းမဆက်ကောင်စီဘက်ကစစ်ရှုံးနေရှုံးနေဆက်ပြီးရှုံးလာအောင်မယ်ရှုံးတာမှာပပဆက်ဆက်ရှုံးမယ်အဲ့တော့ပပဆက်ဆက်ရှုံးမယ်နော်ပပဆက်ဆက်ရှုံးမယ်အများကြီးဆက်ရှုံးမယ်အခုရှေ့လာမယ်အနာဂတ်မှာဆိုလို့ရှိရင်ခင်ဗျားတို့အကြမ်းမဆက်ကောင်စီကအောက်ခြေလဲပြုတ်လဲနေပြီအတွင်းစီလဲပေါက်နေပြီဘာမှနိုင်လို့မရတာနော်ခင်ဗျားတို့အကြမ်းမဆက်ကောင်စီတွေတဲ့ပတ်မှာကခင်ဗျားအာဏာယူခဲ့တာလေခင်ဗျားအာဏာယူခဲ့တယ်ခင်ဗျားရှေ့ထွက်ရှင်းပေါ့အဲ့လိုမျိုးပြောလာပြီမင်းအောင်လိုင်ကိုပြောပြီခင်ဗျားတမရယူတာလေခင်ဗျားတမရယူတာလေခင်ဗျားရှင်းအခုမြန်မာပြည်အရေးကမငြိမ်မသက်ဖြစ်လာပြီခင်ဗျားမင်းအောင်လိုင်ငါတို့ဗိုလ်ချုပ်တွေတားရဲ့ကြားရဲ့ရနေခင်ဗျားကအာဏာထားယူတာလေခင်ဗျားနိုင်မယ်ထင်ပြီခင်ဗျားကိုခင်ဗျားအကြီးဆိုတော့ကျွန်တော်လည်းပြောလို့မရအောင်အဲ့တော့ခင်ဗျားအာဏာယူတာလေအဲ့တော့ခင်ဗျားအာဏာယူရအောင်ခင်ဗျားထွက်ရှင်းဒီအချိန်မှာရှေ့တန်းထွက်တဲ့ကောင်တွေလည်းမရှင်းနိုင်တော့ဘူးတေကုန်ပြီနော်တန့်ကျင်မှုတွေလည်းတေကုန်ပြီစစ်တိုက်မှုတွေလည်းတေကုန်ပြီအဲ့တော့ထွက်မရှင်းနိုင်တော့ခင်ဗျားအာဏာယူတာခင်ဗျားထွက်ရှင်းအဲ့တော့ तू ထွက်ရှင်းရတယ်လေအခု तू ထွက်ရှင်းတဲ့အခါမှာသူ့ဘယ်သူကအတိမပြုတ်လဲဘယ်သူမှအတိမမပြုတ်ဘယ်သူကအတိမပြုတ်လဲဘယ်သူမှအတိမပြုတ်အဲ့တော့ရှေ့လျှောက်ရှေ့လျှောက်မှာဒီအကြမ်းမဆက်ကောင်စီကကြာဆင်းဖို့အတွက်ပဲရှိရောနော်အဲ့တော့သူတို့ဒီအကြမ်းမဆက်ကောင်စီမရောက်နိုင်ကိုသူတို့အတွင်းထဲကလူတွေကလည်းတရားစင်မယ်ပြည်သူကလည်းတရားစင်မယ်ကဘာကြီးကလည်းတရားစင်မယ်တောက်ခုသူရင်ဆိုင်ရမယ်ဒီအကြမ်းမဆက်ကောင်စီမရောက်နိုင်ကသူတို့အတွင်းထဲကလူတွေကလည်းသူတို့တရားစင်မယ်အဲ့နံပါတ်1တစ်ချက်ပြည်သူလူထုတရားစင်မယ်နံပါတ်2တစ်ချက်နံပါတ်3တစ်ချက်ကဘာကြီးကလည်းတရားစင်မယ်အကြမ်းမဆက်ကောင်စီတရားစင်မှုကိုတောက်ခုသူရင်ဆိုင်ရမယ်။ဘာဖြစ်လို့သူတို့အတွင်းလူတွေကတရားစင်ရမှာလဲဆိုလို့ရှိရင်ဒီအကြမ်းမဆက်ကောင်စီရဲ့အာဏာယူမှုကြောင့်တပ်သားတွေအများကြီးဆုံရှုံခဲ့ရတယ်။နောက်ယူရချက်မဲ့အဓိပ္ပာယ်မဲ့နဲ့ရှေ့တန်းမှာတည်ဆုံခဲ့ရတယ်။နော်အဲ့ဒီအတွက်ကြောင့်သူတို့အတွင်းထဲမှာလည်းဒီတပ်မတော်ရဲ့တကုတ်သိခါတွေကလည်းအများကြီးကြဆင်ခဲ့ရတယ်။ပြည်သူလူထုရဲ့ဒီယုံကြည်မှုတွေကိုလည်းဒါအလွဲသုံးစားခံခဲ့ရတဲ့အတွက်ကြောင့်ဆိုပြီးတော့မှသူတို့လူအချင်းချင်းတွေကလည်းသူ့ကိုတရားစင်မှာလာမှာအဲ့တော့လာမှာဘာမှတော့မပြောရဲသေးတော့ညာလည်းပဲဒီလိုမျိုးသူတို့အတွင်းတွေကတရားစင်ရေးရလဲလာမှာအဲ့နံပါတ်1တစ်ချက်နံပါတ်2တစ်ချက်ဒီကျွန်တော်တို့မြန်မာနိုင်ငံပြည်သူလူထုကလည်းသူ့ကိုတရားစင်မယ်တစ်စင်နေရပဲပြီးလို့ရှိရင်နံပါတ်3ကကဘာကြီးကတရားစင်အကြမ်းမဆက်ကောင်စီရင်ဆိုင်ရမှာ3စင်ရှိ3စင်ရှိအဲ့တော့သူတို့လူအတွင်းတွေကသူ့ကိုတရားစင်မယ်။ဘာကြောင့်လဲ။လွဲမာသောအယူဝါဒတွေနဲ့သူတို့စစ်တပ်ကိုဖျက်ဆီးခဲ့တယ်။တပ်မတော်ကိုဖျက်ဆီးခဲ့။နော်။တပ်မတော်တမိုင်းကြောင်းတွေကိုဖျက်ဆီးခဲ့တယ်။စစ်သားလေးတွေရဲ့ဘဝတွေကိုမတည်တင်းမဲနဲ့တည်တဲ့လမ်းကြောင်းတွေကိုစီမံခန့်ခွဲပြီးတော့မှလုပ်ခဲ့တယ်။အဲ့တော့သူတို့တွေအားလုံးကအဲ့ဒါတွေဒ
ဒဏ်ကိုသူတို့ပြန်ခံရမယ်နော်အဲ့တော့ရှေ့လျှောက်မှာခင်ဗျားတို့စစ်တပ်ဘက်ကပေါ့နော်ရှေ့တန်းထွက်လို့ရှိရင်ခင်ဗျားတို့မထွက်နဲ့တော့မရောက်လဲခင်ဗျားသွားပါလားဆိုရင်ခင်ဗျားသွားပြည်တဲ့ခင်ဗျားကိုယ်တိုင်စစ်တိုက်ထွက်လို့ခင်ဗျားတို့ကိုယ်တိုင်စစ်တိုက်ထွက်မှာခင်ဗျားတို့ကသိမှာစစ်တိုက်တဲ့အခါမှာခင်ဗျားတို့ဘလောက်ထိလက်အောက်ငယ်သားတွေသူတို့မဆန်တာဘူးသူတို့အတင်းလုပ်တယ်နော်အဲ့တော့သူတို့ကိုယ်တိုင်စစ်ရှေ့တန်းကိုထွက်ခိုင်းသူတို့ကိုယ်တိုင်ရှေ့တန်းကိုထွက်သူတို့ကိုယ်တိုင်ရှေ့တန်းမှာသွားနော်အဲ့ဒါမှအဲ့တော့မကြခင်ပါပဲအကြမ်းဖက်စစ်ကောင်စီကသူတို့တပ်သားတွေရဲ့ယုံကြည်မှုဆုံကိုသူတို့ကဆုံရှုံတာဖြစ်တဲ့အတွက်ကြောင့်သူတို့တပ်တွင်းတွေကတရားစီရင်ဓာတ်ကိုသူတို့ခံစားရတယ်အတော်ကိုခံစားရမှာနည်းနည်းလေးမဟုတ်ဘူးအများကြီးခံစားရမှာအခုသူတို့တပ်တွင်းထဲမှာလည်းယုံကြည်မှုတွေပျောက်ဆုံးသွားပြီဘာကြောင့်ပျောက်ဆုံးလဲဆိုတော့ဒီခေါင်းဆောင်ကလွယ်မာသောအတွေးခေါ်တွေနဲ့အတူကိုအာဒီအများကြီးစီရင်ချက်တွေကိုလုပ်ခဲ့တာ哦လွယ်မာသောအတွေးခေါ်တွေနဲ့အတူသူတို့အုပ်ချုပ်ခဲ့တဲ့အခါကျတော့သူတို့ဒီစစ်တပ်အတိုင်းအဝိုင်းတွေကလည်းဒါအကြမ်းဖက်စစ်ကောင်စီကိုပြန်တရားစီရင်မယ်နော်အဲ့တော့မကြခင်မှာအားလုံးပူပေါင်းပြီးတရားစီရင်မှုကလာလိမ့်မယ်သူ့အခန်းကဏ္ဍလျောက်အကုန်တရားစီရင်ဝိုင်းတရားစီရင်ကြပါဗျာဒီစစ်တပ်ကလည်းစစ်တပ်လျောက်သူ့တရားစီရင်ကြမယ်ပြည်သူကလည်းပြည်သူလျောက်တရားစီရင်ကြမယ်ကဘာကြီးကလည်းကဘာကြီးလျောက်လူမျိုးတုံးတပ်ဖြတ်မှုတွေကိုစီစဉ်ညွှန်ကြားခဲ့တဲ့ဒီအကြမ်းဖက်စစ်ကောင်စီကိုတရားစီရင်ကြမယ်အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီရဲ့ရှိလာမယ့်အနာဂတ်ကတရားစီရင်မှုတွေနဲ့ပဲရင်ဆိုင်မှာဖြစ်ပါတယ်ကဲကျွန်တော်အခုမြန်မာနိုင်ငံသတင်းတွေကိုပြောမယ်နော်တနေ့တာလုံးမှာမြန်မာနိုင်ငံဘယ်နေရာတွေမှာဘယ်ဒေသတွေမှာဘယ်လိုဖြစ်ခဲ့တယ်ဆိုတော့မသိတဲ့သူတွေအားလုံးကဒီ live မှာသိသွားမယ်နော်အခုနောက်ဆုံးရပါတော့နော်နောက်ဆုံးရသတင်းတွေအားလုံးခြုံပြီးပြောပြပေးပါမယ်ပထမဦးဆုံးကကလေးမျိုးရေရှင်တိုက်ပွဲနဲ့ကျွန်တော်တို့အစားပြုခြင်းနဲ့ကလေးမျိုးရေရှင်တိုက်ပွဲမှာဒီအကြမ်းဖက်စစ်ကောင်စီတပ်ဘက်ကဗိုလ်ကြီးထက်အောင်ခံရဲရဲတအုပ်အပါဝင်အယောက်20တိတ်ဆုံးပါတယ်အလောင်းမကောက်နိုင်ပေနဲ့သူတို့ထွက်ပြေးလိုက်ရတယ်ဒီသတင်းနဲ့ပတ်သက်ပြီးအသေးစိတ် speed out လုပ်ပေးပါမယ်စကိုင်းတိုင်းကလေးမျိုးနဲ့တောင်ဘက်မှာအီပီလာ22နှစ်ရည်ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာရေရှင်ကြီးရွာအနီးမှာတိုက်ပွဲဖြစ်ပါတယ်အရာရှိ3ဦးပါဝင်စစ်သားပြည်စိုးထိ20တိတ်ဆုံးပါတယ် PDF ကလေးကလည်းတရားဝင်သတင်းထုတ်ပြန်ထားပါတယ်အဲ့ဒီတိုက်ပွဲမှာဗိုလ်ကြီးထက်အောက်ကန်အပါဝင်စစ်သားအများပြားတိတ်ဆုံးပြီးတော့12ဦးဟာဒဏ်ရာရရှိပါတယ်လက်ရှိအချိန်ထိတိတ်ဆုံးသူစစ်ဗိုလ်အလောင်းအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်များရဲ့အလောင်းများမကောက်နိုင်သေးဘူးလို့စစ်တပ်သတင်းအရင်းမြစ်တွေမှာလည်းဖော်ပြထားတာကိုတွေ့ရပါတယ်ခင်ဗျာကလေးမျိုးအခြေဆိုင်ခလာရ80ခွန်မှာဗိုလ်ကြီးထက်အောက်ကန်ဟာဆိုလို့ရှိရင်တော့အင်အား10ဦးတောက်ပြုတ်ကြေးရအခြေပြုတ်လှရှာတက်ခွဲ6မှတူရဲအုပ်ချစ်ကိုကိုအပါပါတယ်အင်အား9ဦးပါတက်ဖွဲ့ပြည်သူစစ်ညံလင်းအောင်ဦးဆောင်တဲ့အင်အားတော့15ဦးပါတယ်အင်ဂျွန်ကြေးရအခြေပြုတ်လှရှာတက်ခွဲ6မှတူရဲအုပ်အောင်မျိုးသိန်းဦးဆောင်ပြီးတော့အင်အား4ဦးပါအဖွဲ့စုစုပေါင်းအင်အားက33အဖွဲ့啊ဆိုလို့ရှိရင်တော့ရေရှင်ကြွေးရအနီးမှာညနေ3နာရီခန့်အချိန်မှာ PDF တပ်များနဲ့တပ်ဖွဲ့တွေဖြစ်ပွားခဲ့ပြီးအကြအဆုံးများစွာဖြစ်အလောင်းပင်မကောက်နိုင်ပဲနဲ့ထွက်ပြေးခဲ့ရခြင်းဖြစ်တယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာဆက်လက်ပြီးတော့မှ PDF မပါဘဲနဲ့တွေးဆုပ်ဆွေးနွေးမှုတွေလုပ်မယ်ဆိုလို့ရှိရင်တော့မြန်မာပြည်ငြိမ်းချမ်းရေးမရနိုင်တော့ဟု KNU ဗဟိုအလုပ်အမှုဆောင်ကော်မတီဝင်ပရိုဆိုတမိန်ထွန်းကပြောဆိုလိုက်ပါတယ်မြန်မာနိုင်ငံမှာကျွန်တော်တို့ဒီလက်ရှိဖွဲ့စည်းတည်ထောင်ထားပြီးဖြစ်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF မပါဘဲနဲ့မြန်မာပြည်ငြိမ်းချမ်းမရနိုင်တော့ဘူးလို့ KNU ဗဟိုအလုပ်အမှုဆောင်ကော်မတီဝင်ပရိုဆိုမိထုံးကပြောဆိုလိုက်ပါတယ်ခင်ဗျာတမူးမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့များ ਨੇ ဒီအကြမ်းဖက်စစ်ကောင်စီတပ်တို့တိုက်ပွဲတွေနှစ်ကြိမ်ဖြစ်ပွားပြီးတော့မှအကြမ်းဖက်စစ်ကောင်စီတွေဘက်က15ဦးထပ်မံတေဆုံးပါတယ်ရေစကြိုချောင်းလန်းကို PDF တွေကတားဆီးစစ်ဆေးသလိုပြည်သူများအနေနဲ့ပေါ့နော်လုံခြုံရေးအရစစ်ရေးစစ်ဆေးမှုကိုပူးပေါင်းပါဝင်ကြရင်မြစ်တာရပ်ခံထားတယ်လို့သိရပါတယ်ရှင်းမပင်မှာအကြမ်းဖက်စစ်ကောင်စီတော်လှန်ရေးရွှေရည်ကြီးတပိတ်စစ်ကြောင်းအောင်မြင်ခဲ့တယ်လို့လောက်လုံးမှာလည်းအာကတအကြောင်းသားများဦးဆောင်တဲ့အကြမ်းဖက်ဆေးအာဏာရှင်တော်လှန်ရေးတပိတ်တွေအောင်မြင်ခဲ့ပါတယ်။မုံရွာမှာလက်ဘရောင်းတောင်ဒေသပြည်သူလူထုတပိတ်စစ်ကြောင်းအကြမ်းဖက်ဆေးအာဏာရှင်တော်လှန်ရေးတပိတ်တွေအောင်မြင်ခဲ့ပါတယ်။နက်တလင်းဒေသမှာဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရတယ်လို့စစ်သား9ဦးသေဆုံးတယ်လို့ဂန်ကောင်းမှာလည်းအကြမ်းဖက်စစ်ကောင်စီစစ်ကြောင်းတွေကမိုင်းဆွဲခံရပြီးတော့မှစစ်သား2ဦးသေဆုံးတယ်လို့သိရပါတယ်ခင်ဗျာ။ဒီစေဒေသမှာအကြမ်းဖက်စစ်တပ်တော်လှန်ရေးပြည်မတပိတ်စစ်ကြောင်းခြေရက်ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်။ပြည်မြို့နယ်မှာလိဂိကျွေးရွာစခန်းမှာစုခွာခြင်းမရှိတဲ့စစ်ကောင်စီနဲ့ BGF တပ်ဖွဲ့ကို KNLA ပူးပေါင်းအဖွဲ့တွေဝင်ရောက်တိုက်ခိုက်ပြီးတော့တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့သိရပါတယ်။ BG တို့ကမှရှိနေတဲ့ဆရာတော်ကတော့ယနေ့ညပိုင်းအခြေအနေကိုညာတပိတ်ပြုလုပ်ခြင်းအစီအစဉ်တွေဆက်လက်အောင်မြင်ခဲ့ပါတယ်။
စားလိမ်ကြီးဒေတာမှာလက်ဘရောင်းရောင်ဒေတာပေးမှာတပည့်စစ်ကြောင်းဥဆောင်တဲ့အကြမ်းမဆက်အာဏာရှင်တော်လိုင်းကြီးတဲ့ဆန္ဒပြမှုတပည့်တွေအောင်မြင်ခဲ့ပါတယ်။လောက်လုံးမှာလေဒီအကြမ်းမဆက်အာဏာရှင်တော်လိုင်းနဲ့တပည့်တွေအောင်မြင်ခဲ့တယ်လို့မြိုင်တောင်ပိုင်းတပည့်စစ်ကြောင်းလည်းစစ်အာဏာရှင်တော်လိုင်းကြီးတဲ့ဆန္ဒပြမှုတပည့်တွေအောင်မြင်ခဲ့ပါတယ်။စုံချောင်းဒေတာမှာလည်းအကြမ်းမဆက်အာဏာရှင်တော်လိုင်းဒေတာခန့်များတပည့်အောင်မြင်ခဲ့တယ်လို့ငပုတော်မျိုးနယ်မှာ NLD လွတ်တော်ကိုယ်စားလှယ်ဦးသက်ပိုင်စုကိုမတွေ့တဲ့အတွက်ကြောင့်အသက်၁၀လအရွယ်သမီးငယ်နဲ့စနေပြည်သူအပါဝင်အတူနေမိသားစုဝင်၆ဦးကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကရွေချက်မဲ့အထိပ္ပယ်မဲနဲ့ဖျက်ဆီးသွားတယ်လို့သိရပါတယ်ခင်ဗျာအကြမ်းဖက်စစ်ကောင်စီပစစ်စစ်တပ်တော်လည်း၅မြင်းဆောင်အရာတော်တပည့်စစ်ကြောင့်ကြီးတဲ့ဆန္ဒပြမှုတပည့်တွေအောင်မြင်ပါတယ်၆ဦးအိမ်မကျွေးရကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကဝင်စီးပြီးတော့မှအပြစ်မဲ့ပြည်သူဥဝင်မြင့်ကိုပြစ်တတ်တယ်လို့အင်ဂျီ80ကျော်ကိုမိရှုပြချခဲ့တယ်လို့လည်းဒါကျွန်တော်တို့သိရပါတယ်မန္တလေးဘက္ကန္တကျောင်းသားများတောင်ပေါ်မြေပြန့်ညီညွတ်ကြစစ်30တိုက်ဖြတ်ကြစာရန်နေချိတ်ဆွဲပြီးတော့မှဆန္ဒပြခဲ့ကြပါတယ်။ကင်းနီပြည်နယ်မှာအေပီလာတတိယအပတ်မှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းမှာအကြမ်းဖက်စစ်ကောင်စီစစ်သား16ဦးတေဆုံးသလိုစစ်ကောင်စီစစ်ကြောင်းဖျူပြင်းဖြစ်ပြီးတော့စစ်သား19ဦးထွက်ပြေးပြီးတပ်သားတချို့ကတော့ KNDF ထံကိုခိုးလုံလာပါတယ်ခင်ဗျာ။ဖားကန်ဆန္ဒပြပြည်သူတွေကတော့ KIA ရဲ့ PDF နဲ့ NUG ကိုထောက်ခံကြအောင်စစ်အာဏာရှင်ကြာဆုံးရေးကိုချီးတဲ့ဆန္ဒပြခဲ့ကြပါတယ်။ကလေးမျိုးရေရှင်တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတွေဘက်ကဗိုလ်ကြီးထက်အောင်ခံရဲတအုပ်အပေါင်း၄ဦးသေဆုံးပြီးအလောင်းမကောက်နိုင်မဲ့ထွက်ပြေးရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်၁၁ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ခင်ဗျာ။တရချောင်းမှာရေတပ်အရာရှိများလိုက်ပါလာတဲ့စစ်ရင်တန်းမိုင်းဆွဲခံရတယ်လို့ရေးမြို့မှာလဲစစ်ကောင်စီဂိတ်စကန်ပိတ်ကပ်ခံရပြီးစစ်သား2ဦးသေဆုံးတယ်လို့သိရပါတယ်ခင်ဗျာ။မုံရခရိုင်မှာရှိနေတဲ့ရဲတပ်ဖွဲ့ဝင်များအနေနဲ့ပေါ့နော်စစ်အာဏာရှင်ဘက်မှဆက်လက်ရပ်တည်ပြီးတော့နေမယ်ဆိုလို့ရှိတော့ရှင်းလင်းတုံ့ပြန်ခြင်းခံရမယ်ဆိုပြီးတော့မှဒေသကာကွယ်တပ်ဖွဲ့တွေကနေလို့မှအခုနောက်ဆုံးအချိန်သတိပေးလိုက်ပါခင်ဗျာ။ပေါ့မြို့နယ်တောင်ပိုင်းမှာကျွန်းကြီးရွာကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကမိရှုဖျက်ဆီးပါတယ်။ပခုတ်ကူကြောက်တူလမ်းမှာ PDF များလုံခြုံရေးယူစစ်ဆင်နေတဲ့အချိန်တုန်းမှာပဲစစ်ကောင်စီထုတ်ကုန်ပစ္စည်းတွေကိုတွေ့ရှိလို့ရှိရင်တော့မီးရှို့ဖျက်ဆီးမှုတွေစတင်ပြီးတော့မှလှုပ်လာပါပြီခင်ဗျာ။ပေါ့မြို့နယ်ကြောက်ကုန်းရွာကိုရမန်နေ့ညပိုင်းမှာအကြမ်းဖက်စစ်ကောင်စီစစ်တပ်ကမီးရှို့ဖျက်ဆီးပြီးတဲ့နောက်မှာယနေ့ကျွန်းကြီးရွာကိုထပ်မံမီးရှို့ဖျက်ဆီးခဲ့တယ်လို့လည်းသိရပါပါခင်ဗျာ။ကို့အိမ်နဲ့ကို့ရွာကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကမီးရှို့မီးလောင်ပြာကျတာကိုထမ်းကြည့်နေရတဲ့ခင်ဦးမြို့နယ်ရွာသားရွာမှာစစ်ပေးရှောင်များဘဝအနည်းဆက်သူများအများဆုံးကူညီပေးကြပါလို့ဒါတိုက်တွန်းလိုက်ရပါပါခင်ဗျာ။အကြမ်းဖက်စစ်ကောင်စီစစ်တပ်ကိုဆန့်ကျင်တဲ့ရွာပေါင်းစုံတပည့်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပည့်တွေလည်းအောင်မြင်ခဲ့ပါတယ်။ချောင်းမြို့နယ်အင်မာကျေးရွာနယ်ခေဦးမြို့နယ်ရွာသားရွာကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကမီးရှို့ဖျက်ဆီးပါတယ်။စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်တမ်းကြောင့်ပြည်သူတို့လန့်ပြီးတော့မှတေဆုံးခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာ။အစိုးရအောင်လားနဲ့ဝိုင်းစုခိုင်တင်းကိုအကြမ်းဖက်စစ်ကောင်စီစစ်တပ်နဲ့ရဲကဝန်ဖန်းတယ်လို့သိရတယ်လို့အကြမ်းဖက်စစ်ကောင်စီစစ်တပ်ဆန့်ကျင်၍ဆိုရနဦးကိုဖမ်းဆီးပြီးတော့မှရွှေဘအမိခံပေါ့နော်တယ်လီဂရမ်ရဲ့လှုပ်ဆောင်မှုကြောင့်ဖမ်းခဲ့ရပြီးခံဝန်ဖြစ်ပြန်လဲပြီးတော့မှလွတ်မြောက်လာတယ်လို့လည်းသိရပါတယ်ခင်ဗျာဖူပန္နာမြန်မာကလောအားခါတွေကိုအမျက်ထုတ်ပြီးခေါင်းပုံဖြတ်မှုဆွေးနွေးရင်းမပြေလည်တဲ့အတွက်ကြောင့်ရေဒါများဆက်ပြီးတော့မှတပိတ်မောက်နေတယ်လို့လည်းသိရပါတယ်ခင်ဗျာမုံရမာကတော့ဒေါင်းအလံကိုမောင်းပြန်တဲ့ဘဲကမှမဖြုတ်ခွင်းနိုင်ဆိုတဲ့စာရင်းနေဘန္နာကိုင်ဆွေးပြီးတော့မှပစစ်စစ်အနာရှင်ဆန့်ကျင်တပိတ်မောက်မှုစပိတ်တွေအောင်မြင်ခဲ့ပါတယ်ပင်လောင်းမြို့နယ်မှာတောင်မဲတင်ကျွာကိုအကြမ်းဖက်စစ်ကောင်စီဂိတ်စခန်းကိုဝင်တိုက်ခိုက်တဲ့မှတ်တမ်းဖဲကုန် PDF တပ်ရင်းနှစ်ကတော့တရားဝင်ထုတ်ပြန်လိုက်ပါတယ်ခင်ဗျာ။စကားတိုင်းကလေးမျိုးနယ်တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်ကစစ်သား10ဦးထက်မနည်းတိဆုံးသူလို့ဝင်းတို့မှာလည်းမိုင်းဆွဲခံရပြီးစစ်သားအလောင်းများပြန့်ကျခဲ့ပါတယ်။ပူလောမှာလည်းအကြမ်းဖက်စစ်ကောင်စီရင်နဲ့မိုင်းဆွဲခံရပြီးစစ်သား10ဦးထက်မနည်းတိဆုံးပြီးစစ်ကား2စီးပျက်စီးခဲ့တယ်လို့သိရပါတယ်ခင်ဗျာ။အကြမ်းဖက်စစ်အာဏာရှင်ကိုစန့်ကျင်တဲ့ရွာပေါင်းစုံတပည့်စစ်ကြောင်းတွေအောင်မြင်ခဲ့ပါတယ်။ရွာငံမျိုးမှာပင်းရင်တောင်ကျွာမှာအပြစ်မဲ့ပြည်သူတုံးကိုအကြမ်းဖက်စစ်ကောင်စီဘက်ကနေတော့မှထပ်မံတပ်ဖြတ်ခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီစစ်တပ်ရဲ့တပ်ဖြတ်ခံရသူပြည်သူ၉ဦးထိလည်းရှိလာပြီလို့လည်းသိရပါတယ်။ AP လ22ရက်နေ့နေ့နံပါတ်မှာအကြမ်းဖက်စစ်ကောင်စီစစ်တပ်ကတပ်ဖြတ်ခဲ့တဲ့ရွာသား၆ဦးရှိပါတယ်။ကိုတင်ဖေးကိုလာစိုးကိုထွန်းဦးကိုမောင်တက်အောင်နဲ့ကိုမျိုးထွေးကိုဝင်းနိုင်တို့ဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီစစ်တဲ့တပ်ဖြတ်မှုခံရတဲ့အကြောင်းတိုက်ဆုံတဲ့သူတွေကလက်နက်အတုတချောင်းပိမပါပါဘူး။အကြောင်းမဲ့နဲ့သူတို့တပ်ဖြတ်ခံရတာဖြစ်ပါတယ်။ PDF ဆိုပြီးမှဆွဆွဲတပ်ဖြတ်ခြင်းဖြစ်ပါတယ်ခင်ဗျာ။အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်နဲ့စစ်အုပ်စုအသက်ရှင်ကြီးအောက်ဆီဂျင်ဘယ်သူဖြစ်ပြီးနေလဲဒါမှမဟုတ်တူတဲကုမ္ပဏီကအကြမ်းဖက်စစ်ကောင်စီထံပေးမဲ့ဒေါ်လာသ
ဟာ250အဲ့တော့ဘလူးပဲဖြစ်နေပါစီပေါ့နော်ကျွန်တော်ဒီအကြမ်းဖက်စစ်ကောင်စီနဲ့ဆက်နွယ်နေတဲ့တူတဲ engineer တွေနော် C pipeline တွေ MOGF တွေ PTT EP အဲ့ဒီအရာတွေအားလုံးကိုကျွန်တော်တို့တွေအားလုံးကဝိုင်းဝန်းဖြတ်တောက်ဖို့အတွက်လိုအပ်ပါတယ်ခင်ဗျာရွှေကူမြို့နယ်မှာမင်းကြောင်ကိုရောက်ကိုစစ်တောင်းထူလာတဲ့အကြမ်းဖက်စစ်တပ်ကိုမျိုးလား PDF တွေကတိုက်ခိုက်လိုက်ပါတယ်အကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုများနိုင်တယ်လို့စကိုင်းညောင်လာကျွရောက်ကိုမိရှုနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တိုက်ခိုက်ခံရပြီးအယောက်30ခန့်ပြေဆုံးနေလို့ဒါကျွန်တော်သိရပါတယ်ခင်ဗျာပင်လယ်ဘူးမြို့မနယ်မှာတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်ပိုင်းမှာပြည်သူပိုင်းနေအိမ်တွေကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကဆက်ရဲနေတာတွေနဲ့ဖြိုချတာတွေဖျက်ဆီးတာတွေပြုလုပ်တဲ့ဗီဒီယိုရုပ်သံတွေလည်းဒါကျွန်တော်တို့လူမှုကွန်ရက်ပေါ်မှာပြန့်နှံ့လာပါတယ်ခင်ဗျာ Grad အဲ့မှာ Grad 11ဒီ CDM ID code ထုတ်ပေးမှု24နိုင်မပြည့်မီ CDM ចောင်းသားចောင်းသူ2500ကျော်ရှောက်လာတင်ပြီးလက်နက်ကရဲဘော်များလည်းပါဝင်တယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာအချမ်းမစစ်ကောင်စီစစ်တပ်ကသွေးအုပ်စုခွဲစနစ်သွေးခွဲအနိုင်ယူစနစ်ဆိုတဲ့ဟာတွေနဲ့ပဲတစ်ဖွဲ့နဲ့တစ်ဖွဲ့ကြားမှာစီးလုံးညီညီမှုပြက်ပြားအောင်လုပ်တဲ့သဘောဖြစ်ပါတယ်မြန်မာအချမ်းမစစ်ကောင်စီစစ်တပ်ထဲမှာတကယ်တမ်းတပ်သားတစ်စုဆောင်ရေးမှာအခရာကြာနေတဲ့အညာလူဒေသမှာအကုန်ရှုအကုန်တက်လုံနေတော့အချမ်းမစစ်ကောင်စီစစ်တပ်ကအကုန်လုံးလမ်းပိတ်မှုတွေဖြစ်သွားပါပြီခင်ဗျာပေါင်းမြို့နယ်ကြောက်ကုန်းရွာကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကဒုတိယကြိမ်မီတင်ရှိခဲ့တာကြီးလည်းပြုလုပ်တယ်လို့သိရပါတယ်မြန်မာနိုင်ငံတဝက်မှာအကြမ်းဖက်စစ်ကောင်စီကအယောက်တရာကျော်ဝင်းကျင်နေတိုင်းပုံမှန်တိုက်စုံမှုလေးတွေဒီအပိုင်းမှာရှိနေပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့အဓိကအားနည်းချက်ကဘာလဲဆိုလို့ရှိရင်ဇက်တူတာစားတယ်ကို့ပြည်ရင်းကိုသူတို့ဖျက်ဆီးတယ်ကို့ပြည်ရင်းကိုသူတို့ပပဆက်ဆက်ဖျက်ဆီးပြီးတော့မှကို့ပြည်ရင်းကိုသူတို့တွေဒီအနောက်ရှက်ပေးတယ်ဒီဒဏ်နေဒီဒဏ်နေကိုသူတို့တွေဒီပပဆက်ဆက်ရဲရဲဆက်ဆက်သူတို့ပြန်ခန်းစားရမှာဖြစ်ပါတယ်လို့เนาะအဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးတော့အချိန်ကာလရောက်လာပြီအကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးတော့အချိန်ကာလရောက်လာပြီအဲ့တော့ပြည်သူလူထုကအမြဲတမ်းတတိဝရိယလေးရှိစေချင်ပါတယ်အဲ့တော့ပြည်သူကတတိဝရိယရှိပါရှေ့လျှောက်ရှေ့လျှောက်ကအကြမ်းဖက်စစ်ကောင်စီကအခြေခံနေအုတ်မြစ်တွေလည်းပြိုလဲပြီအတွင်းပိုင်းကလည်းပြိုလဲပြီသူတို့နဲ့ပတ်သက်တဲ့စီးပွားရေးတွေကလည်းပြိုလဲပြီเนาะအဲ့တော့သူတို့တွေဘက်ကသူတို့များပြိုလဲလာတာတွေကိုတွေ့ရတဲ့အတွက်ကြောင့်ပြည်သူလူထုကတော့သွားတရီလာတရီစားတရီလေးနဲ့ရှိနေပြီပါเนาะအဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့ကြာရှုံးမှုကပြည်သူအရှိမမှာပဲပြည်သူလူထုကိုယ်တိုင်မျက်ဝါးထင်နေမြင်တွေ့ရမှာဖြစ်ပါတယ်လို့ကျေးဇူးတင်ပါတယ်ဒီနေ့ညဒီညမှာပဲဒီနေ့ည live ကိုဝင်ရောက်ကြည့်ရှုကြတဲ့မိဘပြည်သူများအပေါင်းစိတ်ကြမ်းပါခြင်းကိုယ်ရေးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေလူရင်းဆန္ဒပြည့်ဝကြပါစေဒီနေ့ live ကိုဒီမှာပဲရနာခွင့်ပြုပါခင်ဗျာကျေးဇူးတင်ပါတယ်